ကျွန်တော်ဒီနေ့ဒီညမှာဟိုဘုဘုတော့အေးအေးစေးစေးပြောကြတယ်နားထောင်တဲ့ဒီဇာတိမရလည်းပဲစိတ်အေးလေးနဲ့နားထောင်နေတယ်။အဲ့တော့စကားတစ်ခုပြောတဲ့အခါမှာနားထောင်တဲ့ပြိတ္တာကမှာမူတည်ပြီးတော့စကားထွက်လာတယ်။အဲ့ဒါစကားပြောတဲ့အမိချင်းရှိတဲ့သူတွေဆိုရင်ဘုဘုတော့သဘောပေါက်တယ်။ပြိတ္တာကနားလေလေလေးပြိတ္တာကစိတ်ဝင်စားလေလေးပြောရရင်မှပြောစရာတွေကဘုဘုဘုတော့ထွက်လာလေလေပဲ။ပြိတ္တာကအေးညမ
ကျောင်းကလည်းရှေးတုန်းကပြောမှဆိုမိဘအိမ်မှာနေတုန်းကတည်းကတရားစာကိုခိုးခိုးပြတ်ပတ်တယ်။ဆောက်လေးတော့ကိုဖတ်ပြသိမ်းထားတယ်။အဲဒါသူများမသိတဲ့ချိန်အဲဒီဆောက်လေးထုတ်ထုတ်ပြတ်ပတ်တယ်။ဘာလို့လဲဆိုတော့အရင်သူအဲ့လိုမပြောခင်ကကဒီကမှစာရီခိုးခိုးပြတ်ပတ်တယ်။ဆောက်လေးတော့ကိုဖတ်ပြသိမ်းထားတယ်။
ဒီတော့နောက်လာရွယ်ကလေးကလည်းပဲအင်္ဂလိပ်စာပြီးဖတ်ပါတယ်မိတဲ့အကြောင်းကလည်းပဲခရိယံအကြောင်းဖြစ်နေတော့အင်္ဂလိပ်စာဝန်တာပြီးအင်္ဂလိပ်လိုပဲပြောရဆိုရတယ်အင်္ဂလိပ်လိုကြားနေရတော့အင်္ဂလိပ်စာကိုအင်္ဂလိပ်လူမျိုးတွေရဲ့စာမို့လို့အထင်ကြီးရတော့မဟုတ်ဘူးနော်သူကအမှန်တော့မီဒီယာပဲနော်လန်ဂွေ့ဂျ်ကမီဒီယာပဲသူ့ကိုအမိပြုတ်ပြီးတော့အသိဉာဏ်ကိုရှာရတာအဲကြောင့်လူမျိုး
ตะเคียนที่เรียกว่าตะดิจีลาตะนิจีลาสาเรเนี่ยปูปั่วผัดลาบ่ดิโลไผ่เนี่ยเวเตียสาบิเลผัดได้ทําป้าลาดาเวหึไผ่เนี่ยป้าลาดาเอาไผ่เนี่ยป้าลาไปเท่ามาอานาปานะภาวนาอาจารย์นี่ดิเลผัดได้อนิสสทุกข์อนัตตะสุดะลักษณะนี้ตรงมานั้นปัจจุบันชินทาได้สาบิดิเลผัดได้ปฐมรอบผัดไปเนี่ยเป็ดๆไม่ปอกป่าวแล้วก็ผัดป่ามาแล้วกาเจอแล้วเนเน่ๆยิ้มมีล่ะดิตะโบปอกดา ยีดีๆนี่ตะโบปอกดิอนิสสะสรแล้วบลูตะโบเวอะทุติยะอนัตตะสรเราตลอดๆน้าเลยอ่ะแค่ป่ะอัตตะไม่หุบรู้สรเราตลอดๆน้าเลยอ่ะแค่ตลอดๆไปนี่ปองญาสรดิโลเวผัดละไล่กาเจรอเนเน่ๆตะโบปอกดิโลเน่เวอานาปานะภาวนาโหกูน้าเลยดลาอุเปชินอาได้ครับมาทุบด้วยจริงยะเลยบลูมาไตตุงลงไม่หุบป่ะเสียไม่ရှိกรรมฐานยึดตาเลยไม่อยากกูกู กูว่ากูสารมาผัดจิบแล้วดิโลถ่ายอ่ะมั้ยแต่ว่ากางหมดมัมมัตตายิงมัมมัตตาบาเพิ่อเลยสิเนาะอัตถ์สุลันจองเผ่าเนาะเออมัมมัตตาท้าไข่น่ะเนาะตองๆนี้เนี่ยมั้ยรู้ไม่รู้สึกตัตตาตาลีมัมมัตตะลีท้าไปแล้วอัตถ์กูอาบายาชูตะลีกะทาเดี๋ยวเราไปตีกันเออเราตีดากูเว้ยนี่ป้องตัวเจียๆสุสุเมี่ยลุกขึ้นมาลุกได้เนี่ยรู้ไม่ရှိแก ไอ้ตรงนั้นเตียทุตรงนั้นยีเจ็กกะเตียทุยะจริงเนี่ยยีเจ็กไม่ရှိหรอกแต่ละไปยูยูตะกายอบแยกกันมาเนาะนกรงว่ายีเจ็กกะเอ็มตันยูว่ะเตียทุยะจริงนี่เล่นพวกกูตุสรแล้วก็มันไม่ติดหรอกเนาะยุติยะนันเตียสรแล้วไม่ติดลักษณะไอ้ตรงมาสรแล้วสาระผัดกูโหลเนเน่รอติดเนาะสาธุรอบไปตุตะเมียนญาณรอบไปชื่อได้ยุติยะนันเตียลักษณะไอ้ตรงมาติสสาเลวาสรเลยกูสาไปไปมาอุ้ยหมองยีได้ต้องมาดิสาอุติเลยผัดตา เออไอ้ตรงนั้นอายุสูงนี่ถ้าปิดไปเนี่ยมันมีบาไว้ไอ้ตรงนั้นตลอดเลยลงในตลอดกูสร้างจริงๆเนี่ยวาทนาတော့ပါတယ်ဘာမှမဆိုလက်တွေ့စမ်းခြင်းရောင်ရေကအမျိုးစုံလုပ်ဖို့ပါတယ်ပစ္စည်းကြီးရည်ကြီးတော့မဟုတ်ပါဘူးကိုလလမ်းမီလောက်ကိုပေါင်းဝင်ချင်မှရှိတော့စမ်းတတ်ဖို့အမျိုးမျိုးလုပ်ခဲ့ဖို့ပါတယ်တချို့လည်းပဲသိပ္ပံနဲ့ပတ်သက်တာတွေပါတချို့လည်းဆိုပြုရင်းနဲ့ပတ်သက်တာတွေလည်းပါပါတယ
ဗမာစကားပုံရှိတယ်အမရေရှိရမရေစုတယ်ဆိုတာမျိုးနော်ကိုယ်ဝန်ငါနဲ့တူတဲ့လူနဲ့တော်တော်တွေ့တဲ့ကောင်မှာစကားပြောလို့ဆိုလို့နည်းစိတ်ဝင်စားမှုရှိသူပြောတာကိုကစိတ်ဝင်စားတယ်ကိုပြောတာကသူကစိတ်ဝင်စားတယ်အဲ့တော့အဲ့လိုတရားစွာပြီးတရားထုတ်တာဝန်ငါပါရမီဆိုရင်ပြတဲ့ကောင်ဆွေးနွေးကြည့်တချို့ဒီပုံမနဲ့အတွက်အများကြီးကြီးပါတယ်အငယ်ချင်းတို့နေပေမဲ့သူတို့က15နှစ်နဲ့10လောက်အသက်ကြီးပါတယ်အဲ့ဒီဘုံကပြောရမယ်ဆိုငယ်တုန်းကရွယ်တူနဲ့စိတ်ပေါင်းတာနဲ့လူကြီးတွေနဲ့အပေါင်းအသင်းဖြစ်တာများတယ်စကားကြီးစကားကြီးလည်းအလုံးပြောတတ်လို့တချို့လူကြီးတွေတော်တော်ပဲသဘောမကျဘူးပဲဆိုတော့ရိုးရိုးပြောရတယ်နော်ဒီကလေးကလူကြီးစကားပြောတယ်လို့သူတို့ကယူဆတာအဲ့ဒါလို့နဲ့ပဲကိုယ့်တဲ့အသိဉာဏ်တွေးခေါ်ပို့ပြီးတော့ရင်းချက်တဲ့လူကြီးတွေနဲ့များများဆွေးနွေးခဲ့ရတော့သူတို့စီကအသိပညာတွေတော်တော်များရလိုက်တာနော်ဒါကြောင့်ဒီအကြောင်းကိုထပ်ထားတတ်ကပြောပြတာလူကြီးနဲ့လူငယ်တဦးကိုတူအပြန်အလှန်လေးလေးဆက်ဆက်စကားပြောဖို့လိုပါတယ်လူငယ်တွေရဲ့အသိဉာဏ်တွေးခေါ်ကိုမြင့်တင်ပေးခြင်းနဲ့ဆိုရင်လူငယ်တွေကိုရင်းရင်းနှီးနှီးလေးလေးဆက်ဆက်ပြောပါအပြန်အလှန်လေးစားမှုရှိရမှာနော်မြတ်သောအဖြစ်လူကြီးဆိုတာမျိုးကမလို့ကသိတယ်ငါတို့ကတက်တယ်ဒီခေတ်ကဘာမှသိတာမဟုတ်ဘူးအမိုက်တွေနော်လူမိုက်တွေလူစိုးတွေဆိုတော့နည်းနည်းအထက်စီးကနေအပြစ်တင်ရင်တဲ့သဘောမျိုးအပူရာမျိုးပါသွားတတ်တယ်
အဲ့လိုပါမျိုးရှိရင်လူငယ်တွေကအဲ့ဒါမခံနိုင်ဘူးလူငယ်မှလည်းသူ့မာနနဲ့တူရှိတာပေါ့သူတစ်ဖြင့် teenage ဆိုရင်မာနပိုကြီးပါတယ်ဒီပုံမိုးလဲငယ်ငယ်တော့တော်တော်မာနကြီးတယ်ကိုယ့်ကိုယ်ကိုနောက်မှသိရတာနော်လူကြီးတွေကိုတိတ်အထင်ကြီးရင်လူကြီးတွေကငါလောက်စာမဖတ်ဘူးအဲ့တော့တကယ်စာဖတ်တယ်တကယ်အတွေ့အကြုံရှိတဲ့လူကြီးတွေကြတော့လည်းလေးစားပါတယ်နော်အဲ့တော့အဲ့လိုလူကြီးတွေနဲ့တိုင်ပင်ဆွေးနွေးပြီးတော့သူတို့ဇီယာရတဲ့အားပေးမှုတုံ့တင်မှုနဲ့လည်းပဲတရားနဲ့ပတ်သက်တာပို့ပြီးတော့သဘောပေါက်လာပါတယ်ဒီလိုနဲ့ပဲအထွေအထွေနဲ့တဖြည်းဖြည်းလေးအသိဉာဏ်ပို့ပြီးတော့လေ့လာပြီးတော့ဟိုတုတ္တမယကနေစေနာမယစေနာမယကနေဘာဝနာမယညာမဲ့တဖြည်းဖြည်းရောက်တာအဲ့တော့အသိဉာဏ်မှာတုတ္တမယညာကအခြေခံအလုံးမဲ့အရေးကြီးပါတယ်တုတ္တမယညာမရှိရင်လည်းစေနာမယညာဖြစ်ဖို့ဆိုတာတော့မှအသိမလွယ်ပါဘူးနော်ငယ်ငယ်လေးတွေကဘာမှသင်ကြားမှုမရှိဘဲနဲ့ဒီလိုပဲဓမ္မစာပြီးအသက်ကြီးလာတဲ့လူတယောက်ကလေးလေးနဲ့တည်ဖို့တွေးဖို့ဆိုတာအမှန်တဖြစ်ပါတယ်အနည်းနဲ့အများဘာဖြစ်ဖြစ်တောင်းကျင်ကလူတွေပြောနေတာဆိုနေတာလုပ်နေတာကိုင်နေတာတွေကိုမြင်ပြီးတော့ဒါကိုအခြေခံပြီးတော့ပင်ကုန်ဝေးရပါပရိဒဏိညာနဲ့ပေါက်ဆက်ပြီးမှတဖြည်းဖြည်းသိလာတာပါအဲ့တော့ဘသူဝဲဖြစ်ဖြစ်အနည်းနဲ့အများတော့တုဒ္ဓမြညာရှိပါလေကိုယ်ပိုင်ညာလို့ပြောအောင်ဆိုတာကတော့အမှန်ရှားပါတယ်ဉာဏ်ဉာဏ်ကိုဉာဏ်လို့ပြောတယ်လေပြန်စဉ်းစားကြည့်သမား။ငါမမြင်ဘူးမကြားဘူးပဲနဲ့နော်။ဟိုတက်ရိုက်သင်ပေးတာဖြစ်စီတောပတဲ့ကြီးနဲ့သင်ပေးတာပဲဖြစ်စီအဲ့ဒါလို့သင်ကြားပေးတာမပါဘူးနဲ့။ဉာဏ်ဉာဏ်နဲ့ကတကယ်ကိုလွတ်လွတ်လပ်ပြီးခေါ်ပြောသိလိုက်ရတဲ့အရာဘယ်နှခုလောက်များရှိတယ်လဲ။အင်မတန်နေပါတယ်နော်။ဒါကြောင့်သူတော်မြတ်ညာအင်တန်ရေးကြည့်တယ်ဆိုတော့သဘောပေါက်ဖို့လိုပါတယ်လို့။အဲဥပမာတစ်ခုပြောရမယ်ဆိုရင်ဒီပုံမလဲစာပြီးတော့အများကြီးဖတ်တယ်ဘာသာတရားတွေအမျိုးမျိုးလေ့လာပါတယ်။ကမ္ဘာမှာရှိနေတဲ့အရေးကြီးတဲ့ဘာသာတရားတွေဆိုရင်လက်လမ်းမိတလို့လေ့လာပါတယ်။အတူတူ philosophy တွေလည်းပဲအများကြီးလေ့လာပါတယ်။အရှိတိုင်းကိုအနောက်တိုင်းကိုအခုထိလည်းပဲလေ့လာတင်တဲ့စာအုပ်တွေဆိုနည်းနည်းပါးပါးတော့ဖတ်ပါတယ်။အချိန်အများကြီးတော့အိမ်ကတော့မပေးနိုင်တော့ပါဘူး။အဲ့တော့ဖတ်ပေးမယ်လည်းပဲတခုတည်းထားပြီးတော့ဗာလဲဆိုတော့အနောက်နိုင်ငံအတွေ့အော်တွေကဘလောက်ပဲလေးနဲ့လေးနဲ့သူတို့ကအတ္တမှာပဲရှိတယ်အနတ္တဆိုတာမကြဘူးဒီအနတ္တဆိုတဲ့တရားဘုရားဘာသာတရားတွေမှာမှပဲတွေ့ရတယ်။ကိုယ်ပိုင်ဉာဏ်နဲ့အနတ္တကိုမြင်ဖို့သဘောပေါက်ဖို့ဆိုတာမလွယ်ပါဘူး။အင်မတန်ခက်ခဲပါတယ်။အဲ့တော့ဒီလိုအနိစ္စဒုက္ခအနတ္တဆိုတဲ့တရားတွေကိုဘုရားဟောတဲ့တရားစာပေထဲမှာဖတ်ရှုပြီးတော့ဒီတိတ္တမြာကိုခြေခံပြီးတော့ကိုဉာဏ်မီတလောက်စဉ်းစားတယ်။တဖြည်းဖြည်းသဘောပေါက်လာတော့စဉ်းစားရတာဘုရားအရသာရှိလာတယ်ဉာဏ်မီလာလေလေအရသာရှိတယ်လို့ပဲဆိုတော့အကြောင်းအရာတစ်ခုဟာကိုယ်နဲ့ဉာဏ်မမီလို့ရှိရင်တွေ့ရတာမပေါ်တော့သူ့ကောင်းလို့လည်းမထင်တော့လိမ့်မဲ့လို့လည်းမထင်တော့ခုကသဘောပေါက်လေလေဉာဏ်မီလေလေလိမ့်မဲ့လေလေဖြစ်လာတာပဲနော်ဒါကြောင့်ငငယ်လေးကဒီခေတ္တကုန်ဘုရားကောင်းတဲ့ဟိုသွားပြီးတော့တရားစာပေတွေအများကြီးကျန်တယ်လို့ပြောပြီးတော့စုဆောင်းနေဖတ်တယ်ဒီလိုလည်းအင်္ဂလိပ်စာအုပ်ဆိုင်တွေကိုလည်းသွားပြီးတော့အင်္ဂလိပ်လိုစာအုပ်တွေကိုလည်းဖတ်တယ်အဲ့ဒီတည်းမှာအင်္ဂလိပ်စာအုပ်တွေကလည်းပဲချက်ချင်းဘောင်းတော့ပေါ်လာလို့ပြောလိုက်ချင် relief without drug ဆိုတဲ့စာအုပ်တွေကိုလည်းဝယ်ပြီးတော့ဖတ်မိနော်စီးပွားမပါဘဲနဲ့ယောဂပျောက်နေတယ်အဲ့ဒါကိုခဏခဏထည့်ထည့်ပဲပြောတာပါနော်အဲ့တော့တရားထွေယောဂပျောက်တယ်ဆိုတဲ့အကြောင်းကိုအဲ့ဒီစာအုပ်မှာရေးထားတာပထမဦးဆုံးဖတ်မိတာအခုနောက်ပိုင်းတော့အမေရိကန်မှာတရားနဲ့ပတ်သက်ပြီး research လုပ်ကြတဲ့စာအုပ်တွေတော်တော်များများဖတ်ရတယ်နော်သူတို့ရေးချက်ကတိတ်မမြင်ပါဘူးသို့တော့သူတို့လောက်တလောက်ကိုတော့ပုံမှန်ကတော့ရေးစကားပဲဖတ်ပါတယ်ဖတ်တာပါအဲ့လိုစာပေတွေအများကြီးဖတ်ပြီးတော့တချို့စာအုပ်တွေဆိုသိမ်းထားလိုက်တာအခုချိန်ထိရှိသေးတယ်။အဲ့ဒီငငယ်ကဖတ်ခဲ့တဲ့စာအုပ်တွေကိုတခါတည်းဒီစာအုပ်တွေကကိုယ့်ရဲ့ရင်းနှီးတဲ့မိတ်ဆွေကောင်းလေးဖြစ်နေတာပေါ့နော်။စာအုပ်စာပေလူမိတ်ဆွေလို့ဆိုတာပေါ့နော်။အဲ့တော့ကိုယ်ငငယ်လေးကဖတ်ခဲ့တဲ့စာအုပ်လေးဆိုတော့တော်တော်တန်ရောစဉ်ရှိတယ်နော်။တချို့စာအုပ်ဆိုရင်အခုလက်ရှိကိုယ်အသိဉာဏ်နဲ့ဆိုရင်စိတ်ဝင်စားစရာမဟုတ်တော့ဘူး။ဒါပေမဲ့မပြည့်ရဲ့သိမ်းထားတယ်အကျိုးစာအုပ်တွေဆိုရင်ငငယ်တုန်းကဖတ်ခဲ့ပေမဲ့သိလက်လမ်းမမီခဲ့သိမြင့်လွားကြီးနေနော်အဘိဓမ္မာကအတန်ဆန်းတဲ့စာအုပ်တွေရှိတာပေါ့အဲ့ဒါတွေကိုနှစ်ပေါင်းများစွာတရားအားထုတ်ပြီးတဲ့နောက်မှမှပြန်ဖတ်ကြည့်တော့အခုမှသဘောပေါက်နေတာတွေတွေ့နေရတယ်နော်ဩဒီစာအုပ်တွေကတော်တော်လေးနဲ့ပါလားဒီတရားတွေကအတန်လေးနဲ့ပဲပါလားဆိုတော့တစ်ပြေးမှသဘောပေါက်ရှိနော်ဆိုတော့အကြောတစ်ခုခုကိုကိုသိတာပြည့်စုံသွားပြီလို့ဘယ်တော့မှပြောလို့မရဘူးနော်လေးဥပမာတစ်ခုဆိုတော့ဒီဝိပဿနာတရားထုတ်လို့ဆိုရင်ဒီခန္ဓာယုတ်တရားနံတရားကိုသဘောလက္ခဏာကိုမြင်အောင်ကြည့်ရမှာနော်အဲ့တော့သဘောလက္ခဏာသဘောမြတ်ကိုပဲ
ကြည့်ရမယ်နော်ပုံပန်းတရာပြညာကိုမဟုတ်ဘူးဥမာပူရဲဆိုရင်ပူရာအဆိုင်ထဲမလောက်ကြည့်ကြလဲဆိုပူရာမှာအဆိုင်ထဲမရှိပူရာမှာပုံပန်းတရာမရှိပူရာဟာပူရဲဆိုတဲ့ဘောများလာချစ်နော်ပူရာမာရာမဟုတ်မာရာတရားပူရာတရားနောက်ဒီလိုတိုင်ကြည့်လိုက်ရင်မာမလည်းတည်တယ်ပူမလည်းတည်နော်တမက်မာရာကမာရာတရားပတိတဘောပဲပူရာကပူရာတရားဤသောတဘောပဲ မမလေးကပူနေတာမဟုတ်တခြားစီမယ်နော်ဆိုတော့အမတ်တော်ရဲ့ဆိုရင်ကဒီလိုကြံကြည့်လိုက်ရင်ဒါငါ့လက်ကမာလဲမာလဲပူလဲပူတယ်ဒီလိုခင်စရာဖြစ်တယ်နော်ပြစ်စုံကတဲ့တဲ့အာရုံပြုပါမရလို့ရှိရင်လက်ဆိုတဲ့ပညာကပြောက်သွားနော်နေရာလဲပညာပဲပုံပန်းတရာလဲပညာပဲနော်ဆိုတော့နေရာလဲပြပုံပန်းတရာလဲပြောက်သွားပြီးတော့သူ့သဘောမရအောင်တည်တဲ့အခါသူ့ရဲ့သဘောကပဲပူတယ်လို့သိရတယ်အဲ့တော့ပူတဲ့သဘောတက်တဲ
ဟုတ်ကဲ့မဟုတ်တော်ဝါမဟုတ်ဘူးဆိုရှာမှုတက်တက်ပဲနော်ဆိုရှာတက်တက်သဘောတွန်းလာတဲ့သဘောဝါရွေးတက်တည်တယ်ထို့တူပဲစိတ်ကိုပြန်ကြည့်ရင်လည်းဒီလိုပဲတိတက်တက်သဘောတက်တက်ပဲလောဘဆိုရင်လည်းဘယ်လိုခြင်းတဲ့သဘောတက်တက်ပဲငါလိုခြင်းတာမဟုတ်သူလိုခြင်းတာမဟုတ်ပုဂ္ဂိုလ်တော်လိုခြင်းတာလည်းမဟုတ်ဒီလိုခြင်းတဲ့သဘောလေးကိုသူ့သဘောတက်တက်ကိုမြင်လိုက်ရလို့ရှိရင်စိတ်အောင်
ชิงเนี่ยนี่ดวงรู้ยินเนี่ยสิกิตะคูโอล่ะตุอลุไลคลีเวติติชะชะเลยโอล่ะกะตุอลุไลคลีเวติติชะชะเลยโอล่ะกะตุอลุไลคลีเวติติชะชะเลยโอล่ะกะตุอะลุไลคลีเวติติชะชะเลยโอล่ะกะตุอะออเลยเนาะติอะออเสียกาวเนาะไอ้หนูเวโหอายุมีมีโหฉันตาเลยสุบแล้วแม่มอมอคันซาเก တခါတည်းရန်တရားထုတ်လို့အင်တန်စိတ်ကြီးကြီးအကျဉ်းနေတဲ့ခါမျိုးမှာဒီအာယုံကိုရှိမှတဲ့ခါမှာအာယုံမှန်သမျှပင်မနေပါလားဆိုလည်းသိလာတယ်။နော်။ဒါအများအားသိနေလို့မဆိုလို့ဘူးနော်။ဒီလောက်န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 ေမှုဆိုတာအချိန်လေးကောင်းတဲ့ခါမှာတခါတည်းရန်မြင်လာတာပဲ။အဲ့ဒီချင်းညံ့ညံ့လို့ရင်တော့ညံ့ညံ့မြင်ပါတယ်နော်။အဲ့ဒါလို့ကိုအင်းလုံးကအင်မတန်တရားဝဲနဲ့တက်ဖို့လို့ထင်ခဲ့တဲ့အာယုံတစ်
လှုပ်ရှားသွားတယ်။အဲဒီစိတ်လှုပ်ရှားတာပြန်မနေဆိုတာသိလာတယ်နော်။ဒါကြောင့်အဲဒီလိုကိုယ်ကိုယ်တိုင်တရားထုတ်ရင်လည်းကွက်ခနဲ့ကွင်းနဲ့ရှင်းနဲ့မြင်သွားတဲ့ခါမှာအရင်လုံးကဖတ်ထားမှတ်ထားတဲ့အကြောင်းအရာလေးတွေကစိတ်ထမှာတစ်ခါလေးပြန်ပေါ်လာတယ်။ဘုရားဟောထားတဲ့တရားလေးပြန်ပေါ်လာတယ်နော်။အဲလိုပြန်ပေါ်လာတဲ့ခါမှာဩဘုရားဟောတာတည်းမှန်ပါလား။နော်။အဲတော့ဥပမာဆိုတော့ဘုံဘုံလည်းပဲပြိဿတ်မှုပါတရားတော်တွေချက်ထားရရှိပါတယ်နော်။အဲတော့ဒကာဒကမကြီးလည်းပဲပြိဿတ်မှုပါတရားတော်တွေအမှုလုံးပရိလုံးချက်ကြတယ်ရွတ်ကြတယ်နော်။အဲတော့တရားထုတ်တဲ့ခါမှာအဲ့ဒီဒုက္ခဆိုတဲ့သဘောကိုမြင်လာတဲ့ခါကျတော့ဘယ်လိုပေါ်လာဆိုတော့ဧဝမေတ္တတ္တေဝလတ္တဒုက္ခခန္ဓာတ္တသမှုတေဟောတိဆိုတာလေးစိတ်ထဲမှာဘွားနဲ့ပေါ်လာတော့ခါလိုက်တယ်နော်ဆိုတာနော်စဉ်းစားနေတာမဟုတ်ဘူးနော်မစဉ်းစားဘဲနဲ့တကယ်မှန်တယ်ဆိုတာသိသွားတယ်နော်တက်တက်ဒုက္ခနဲ့မရောမဆွတ်နော်ပုဂ္ဂိုလ်တ attva နဲ့မရောမဆွတ်ဒုက္ခကြီးတက်တက်ဒုက္ခခန္ဓာလို့ခေါ်တဲ့ဒုက္ခတက်တက်ပဲရှိနေတယ်ပါလားဆိုတာတော့ပေါ့လားဒုက္ခနဲ့မရောမဆွတ်ပုဂ္ဂိုလ်တ attva နဲ့မရောမဆွတ်ပုဂ္ဂိုလ်တ attva ဒုက္ခရောက်ရောက်နေတာလည်းမဟုတ်နော်ဒုက္ခကဒုက္ခဖြစ်နေတာပဲဘယ်သူဒုက္ခဖြစ်နေလို့ပြောလို့မရဘူးဟုတ်ပုဂ္ဂိုလ်တ attva နဲ့မရောမဆွတ်ဒုက္ခနဲ့မရောမရှိဒုက္ခကြီးတက်တက်ဖြစ်နေပါလားဆိုတော့နော်အင်းလေးကိုပတ်ထားရလေပဲပြန်ပြောစစ်တယ်မှာဘွားနဲ့ပေါ်တတ်တယ်နော် Everything that crosses the mind where and there the mind everything ဆိုတော့ where and there the mind ဆိုတော့နော်စိတ်ထဲကိုဖြတ်တန်းသွားတဲ့အရာမှန်မမြဟာစိတ်ကိုပင်ပန်းနှောနယ်သွားစေတယ်နော်ဘယ်ရာထွေးနဲ့အတွေးတွေဘာမှမရှိဘူးနဲ့လုံးဝအတွေးတွေရပ်ပြီးတော့တိဃာမြားလေးနော်တိဃာမြားလေးဖြစ်သွားတဲ့အခါနော်အဲ့လိုနေနေရတာလေတခုခုအတွေးပေါ်လာလို့ရှိရင်အဲ့ဒီအတွေးကိုကြည့်လိုက်ရှိရင်ချက်ချင်းသိတယ်အတွေးမှန်သမျှပြန်မှန်းနေရိုးရိုးလေးတိတိလာတာနော်ဒါဒီစကားလေးကအမတန်တူတယ်ချင်းနော်ဒါပေမဲ့ကိုယ့်အကူမြင်နဲ့မြင်လိုက်တဲ့အခါမှာအမတန်လေးနဲ့လက်လက်ရှမ်းရှမ်းကိုတိလိုက်တာအတွေးမှန်သမျှပင်မနဲ့မပင်မနဲ့အတွေးရတစ်ခုမှမရှိဘူးလို့မြင်တာပဲနော်ရုပ်စွာကုန်ကုသိုလ်ကောင်းမှုပြုမယ်ဆိုတဲ့အတွေးတောင်မှပင်မန်းသေးတယ်နော်အဲ့ဒါကိုတွေးနေတဲ့အချိန်နဲ့အဲ့ဒါကိုမတွေးတဲ့အချိန်နဲ့ရှင်ကြည့်တဲ့အခါမှာ
ဘာမှမတွေးပဲနေရတဲ့အချိန်မှာတော်တော်တက်တာတော့တွေ့ရတယ်နော်အဲ့တော့အဲ့ဒီတိတာကဘုရားပြန်တိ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 ပြန်နေတာကြာသွားတဲ့ခါမှာဘယ်လိုပြန်မြင်လာလဲဆိုတော့တိနေရတာတော့မှသင်မန်းတယ်လို့ပဲမြင်တယ်နော်ဟိုစိရဲ့ဒုက္ခဝေဒနာကြီးခံစားနေရတာမဆိုးလို့ဘူးနော်ဒုက္ခဝေဒနာကိုဒါဒုက္ခသစ္စာလို့ခေါ်တာမဟုတ်ဒုက္ခသစ္စာတိပဲအမတန်ကြည်တာဟုတ်နော်အဲ့တော့ ถ้าทุกขเวทนาอยู่เปล่าจีนัสเสียแล้วไม่ใช่เป็นมันนี่แหละตัวนี้จีนัสเสียแล้วไม่ใช่เป็นมันนี่แหละตัวนี้เออแล้วตะคาตะลีดิติดาเลยว่าไม่ใช่ตัวเองเนาะตะเกกูน้าก็มาเลยเนาะไม่ดูน้าก็ไม่ใช่เราไม่เป็ดแต่ป่ะเนาะใต้แท้มาเป็ดแต่ตัวกูเป็ดอ่ะดิติดาเลยว่าไม่ใช่ก็มาเว้ยอภิไสน้าก็มาดุบ่อยเนาะดิติดาเลยกูว่าเนเนเลยก็จ้องจ่ายใส่ตัวลงเนียได้ล่ะเว้ยเนาะตัวมาวิริยะตะโกเลยก็ปาเนียได้ล่ะเว้ยทุกแล
ဲဖတ်ခဲ့ဖတ်ခဲ့တကယ်သိခဲ့တာမဟုတ်ဘူးနော်ဆိုတော့တုတ္တမြတ်ညာအမတန်အရေးကြီးပါတယ်ဒီတုတ္တမြတ်ညာရောက်ပဲဒီဘုရားတော်ဗုဒ္ဓဘာသာတရားတွေကိုဖတ်မိတယ်စဉ်းစားရတယ်နော်သူ့ကိုအခြေခံပဲစဉ်းစားတော့စိန်ဓမ္မညာဖြစ်လာတယ်အဲ့ဒီစိန်ဓမ္မညာကိုအခြေခံပြီးတော့ဘာဝနာမြတ်ညာဆိုတာဖြစ်လာတယ်နော်အစတုန်းကတော့ဒီဘုရားရဲ့ဆရာစာအုပ်ပဲနောက်မှသိလာတယ်လာစာအုပ်ဖတ်ပြီးတော့လုံနေတဲ့လောက်လို့လို့အကျိုးတော့ရှိတဲ့လောက်တော့ရှိပြီတို့တော့ဆရာတော်လူကြီးတွေဒီထက်ပိုးပြီးတော့နည်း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 သဘာဝကြကြတိတိကြကြတွင်တင်ပြီးနိုင်မဲ့ဆရာလူတွေဆိုတော့နောက်တော့မှဆရာရှာလာပါနော်ဆရာရှာတော့လည်းခေခေရင်ပုတ်ပါဘူးကိုကတကယ်ဆွေးနွေးရိုးရိုးနဲ့တကယ်ရှာမယ်ဆိုရင်ဆရာကောင်းကတွေ့ပါတယ်အဲ့တော့ဆရာကောင်းနဲ့တွေ့မယ်ကိုကတပည့်ကောင်းမဖြစ်ရင်တော့အကျိုးမရှိဘူးနော်ဆိုတော့ကိုကတကယ်တရားကိုလိုချင်တဲ့စေတနာရိုးရိုးနဲ့တကယ်ရှာမယ်ဆိုရင်တွေ့ပါပါအဲ့ဒါကြောင့်တုတ္တမြတ်ညာကိုလည်းပဲလေးစားဖို့လိုတယ်။ဒါကိုခြေခံပြီးတော့စေနာမြတ်ညာကိုလည်းပဲအင်မတန်တန်ဖို့ထားဖို့လိုတယ်။သို့တော့အဲ့ဒီနေရာတွေရပ်ထားလို့တော့မဖြစ်ဘူး။နော်တစ်ဆင့်တက်ပြီးတော့တိတလောက်ကိုလှုပ်ပါ။နော်တိတလောက်ကလေးကိုလှုပ်ပါ။တချို့ကလမ်းလျှောက်မှကြောက်တယ်။စိတ်ကူးရင်ဆန်လွန်းသွားရင်တော့လမ်းလျှောက်တတ်ပါလေ။နော်အဲ့တော့ဒီကမောကုဏပြောတယ်နော်တရားထုတ်တာကတော့နိဗ္ဗာန်လိုချင်လို့လည်းမဟုတ်ဘူးဝိပဿနာဉာဏ်ဆိုလည်းမသိပါဘူးနော်ဘာလို့ရည်ရက်ထားလဲဆိုတော့စိတ်ကလေးတည်ငြိမ်အေးချမ်းပြီးတော့ချမ်းသာဘူးဒါလောက်ပဲရည်ရက်ထားခဲ့တာပါရည်ရက်ကအမှန်ပြောမယ်ဆိုရင်တော့အနှိမ့်ဆုံးရည်ရက်ပါပဲဒီထက်နှိမ့်လို့တော့မရတော့ဘူးနော်စိတ်ကလေးနည်းနည်းတည်ငြိမ်အေးချမ်းပြီးတော့ချမ်းသာဘူးနောက်တစ်ဆင့်ကဘာလို့ဆိုတော့စာရိတ်ပုတွေဖတ်ဘူးတယ်တမာရိကောင်းရင်ဉာဏ်ကောင်းတယ်လို့ဒီလိုဖတ်ဘူးတာနော်ဘုံကပညာအမှန်တလို့ခြင်းတယ်ဒီရက်ကပညာရှာကြတာကုဋေရှာလုံးပဲဉာဏ်ကောင်းလာဆိုရင်တော့ဘာမှစုလို့ချင်နော်ဟိုအစအစာတော့မှဒီအစအစာစဉာဏ်ကောင်းလို့ဆိုစားတာပဲဗီတာမင်စီစားရင်ဉာဏ်ကောင်းတယ်ပြောလို့ဗီတာမင်စီအများနဲ့စားတယ်နော်ဟုတ်ဟုတ်ဟုတ်အမှားတော့မရှိပါဘူးနော်အရှုံးမရှိပါဘူးအဲဉာဏ်ကိုထိခိုက်စေမယ်ဆိုရင်တော့အဲ့ဒါမျိုးကိုချက်ချက်ရှောင်တာပဲနော်ဆိုတော့ဉာဏ်ကိုထိခိုက်စေစေမယ်အရက်တွေငွေရေးစေဝါးတွေအရင်ကစိတ်လေးနည်းနည်းတောက်တယ်နောက်တော့စလိပါဖြတ်ပလိုက်တာနော်အဲ့ pollution ကိုသိကြောက်တယ်ဒါကျမ်းမာရေးထိခဲ့တယ်အသိဉာဏ်မှာထိခဲ့သွားတယ်နော်အသိဉာဏ်ကိုတန်တန်မှုထားခဲ့ပါနော်အဲ့တော့အဲ့လိုအသိဉာဏ်ကောင်းမယ်လို့ဒီလိုစာရင်းမှာဖတ်ရတာတမာတိကောင်းရင်ဉာဏ်ကောင်းတယ်ဆိုတော့အဲ့တမာတိတိတ်ကောင်းခြင်းနေတာရတာနည်းနည်းလုပ်တော့တာနော်အဲ့တော့စိတ်ကြည်ငြိမ်ဖို့စိတ်ချမ်းသာဖို့အသိဉာဏ်ထက်မြက်ဖို့ဆိုတော့ကြားဝါးထုတ်ခဲ့ပါသာတို့နှစ်ပေါင်းကြာလာတဲ့ခါကျတော့တဖြည်းဖြည်းတဖြည်းဖြည်းတော့တူးတက်လာတာတွေ့ရတယ်။ဒါကြောင့်တရားကိုနှစ်ရှည်လာများလုပ်ဖို့အင်မတန်ရည်ကြီးပါလေ။နော်ခဏလောက်နဲ့တော်မထားဘူး။အဲ့လိုနဲ့လွတ်လာလိုက်တာတရားထွင်းနဲ့အသိဉာဏ်တက်လာလေလေရည်ရချက်ကပို့ပြီးတော့မြင့်သွားလေလေ။နော်အဲ့တော့လေကားတက်တယ်လို့ပဲအောက်ဆုံးကျမ်းပြန်မှာရက်နေရင်ကနေပထမရည်ချက်ကတော့ဒီလေကားတစ်ထစ်တက်ဖို့ဒီလေကတစ်ထစ်တက်ပြီးနောက်တစ်ထစ်တက်ဖို့အဲ့တစ်ထစ်တက်ပြီးနောက်တစ်ထစ်တက်ဖို့နောက်ဆုံးအပေါ်ဆုံးအထိရောက်တဲ့တိအောင်တဖြည်းဖြည်းတဖြည်းဖြည်းတဖြည်းတက်တော့ဟိုအောက်ဆုံးအထိကနေရက်နေရာနေပထမအထိကိုမတက်ဘဲနဲ့အမြင့်ဆုံးအထိကိုတက်ချင်လို့မရဘူးဒါကြောင့်ပထမဦးဆုံးရွေချက်ကဘလို့ပဲဖြစ်ဖြစ်ရွေချက်မှန်နေဖို့တော့လိုတယ်သဘာဝကျဖို့တော့လိုပါတယ်နော်စိတ်ကူးရင်စကားတခြားတစ်ခုခုလိုချင်လို့ဆိုတဲ့ရွေချက်တော့မထားခဲ့ပါဘူးတော့မှားရတဲ့လူတွေကဘာကြောင့်မှားလဲဆိုတော့စိတ်ကူးရင်ဆံလို့မှားသွားတာအဲ့တော့တရားထုတ်တဲ့ကောင်ကစိတ်ကူးရင်မဆံဘူးကိုယ်ခန္ဓာမှာဖြစ်တဲ့ဘဝတရားတစ်ခုကိုတတိကပြီးကြည့်ပြီးတိပြီးတော့နေဖို့ဒါပဲခ
ခန္ဓာရဲ့သဘာဝကိုအမှန်တိုင်းသိရင်တော့အားထုတ်တာတခြားဘာမှမလိုခြင်းဘူးအဲ့လိုဆိုရင်တော့ဘာတော့မှမပါဘူးအဲ့လိုမဟုတ်ဘဲနဲ့တခြားတစ်ခုခုလိုခြင်းနဲ့ရေကျက်ပါလာရင်တော့မှာတော့နိုင်တယ်နော်ဒီနေ့ပြောခြင်းတဲ့အကြောင်းအရာလေးကအချက်၉ချက်ရှိပါတယ်အရင်တစ်ခေါက်တုန်းကတော့ဘဝဆိုတဲ့အကြောင်းဆိုတော့အချက်၁၀ချက်ပါတယ်ပြောပြခဲ့နော်ဒီတစ်ခေါက်တော့အချက်၉ချက်ပါတယ်အကြောင်းအရာလေ
မလားဘူးပထမချက်က I have no parents လူတယောက်ကပြောနေတဲ့စကားဖြစ်တဲ့အတွက်ကြောင့်လူဆိုတာသူ့မှာအမေဖေတော့ရှိရမယ်နော်သူကတင်စားပြီးတော့ပြောတာတရားကဗျာလေးဖြစ်တော့ကဗျာဆိုတာတင်စားပြီးတော့ပြောတာဖြစ်တယ်နော်စကားလုံးကျင်းတယ်အတိတ်တွေအမှန်ကျဲတယ်တင်စားပြီးတော့ပြောတာမဟုတ်လို့ကိုကညံနေချက်နိုင်ရင်အတိတ်တွေကိုကကျဲတယ်နော်ကို့အတိညာနည်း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 တလောက်သူ့တိတ်တွေကကြားလေးကျဲလေးဖြစ်သွားနိုင်တယ်နော်အဲ့တော့I have no parents လို့သူကဆိုတော့သူ့မှာအမေဖေရှိပါလျက်နဲ့ဘာဖြစ်လို့သူကငါမှာမိဘမရှိဘူးလို့ပြောရတာ။တော်စင်းသားကြီးဖြစ်တယ်နော်။တော့သူ့နောက်တစ်ပိုက်ကိုဖတ်လိုက်တော့ဘာလို့သူမိဘလို့ဆိုလိုရဲဆိုတဲ့ဒီကရှင်းသွားတယ်နော်။အဲ့ဒီစာရေးကလေးတွေကြည့်ထားပါ။ I make the heavens and earth my parents တော့ကောင်းကင်နဲ့မြေကြီးကိုငါဟာမိဘတစ်ခွဲလုပ်ထားပါတယ်။အဲ့တော့ heavens and earth ဆိုရလည်းပဲကဗျာအသုံးလုံးဖြစ်တယ်နော် metaphor ပဲနော်ကဗျာဆိုတာ metaphor တွေအများကြီးသုံးပါတယ်နော်တင်စားပြီးတော့ပြောတာပါအဲ့တော့ heavens and earth ဆိုတာချုပ်ပြီးပြောလိုက်ရင် nature ကိုပြောတာပဲနော်တဘာဝတရားကိုဒါမိခင်ဖတ်ခဲ့တဲ့ဘက်လောက်ထားပါလေလို့ပြောချင်တာနော်အဲ့တော့ဒီဘဝမှာဒီအမေဖေဆိုတာရှိတာပဲနော်အရင်ရင်ဘဝတုန်းကလည်းပဲအမေဖေဆိုတာအများကြီးရှိခဲ့တာဘဝတွေများသလောက်အမိဖေတွေမိဘတွေလည်းညခဲ့တာပါပဲအဲ့တော့ဘယ်မိဘကိုအမြဲတမ်းပုံသေးကြီးမိဘလို့ပြောလို့ရမရနိုင်ဘူးနော်မိဘတွေကပြောင်းသွားနေတာပဲအဲ့တော့ဘဝတန်တရားကြီးကအမတန်ရှည်လုံးလို့မိဘမတော်ဘူးတဲ့လူတော်မှမရှိနိုင်တော့ဘူးလို့ဖျားဝေါ်ထားတာရှိတယ်နော်အဲ့တော့ပြောရမယ်ဆိုရင်တော့အကုန်လုံးကိုပဲမိဘလို့ခေါ်ရင်လည်းမမှားပါဘူးနော်ဒါဗမာစကားပုံတစ်ခုရှိပါတယ်စကားပုံလို့ခေါ်မလားဆွေရိုးစကားလို့ခေါ်မလားတော့မသိဘူးနော်တရားကိုအခြေခံတဲ့စကားပုံပဲမိဘအဖြစ်နဲ့ပြောထားတာရှိတယ်။ကံတာလင်အမိကံတာလင်အဖာနော်။အဲ့ဒါတော်တော်လေးနဲ့တာနော်။ဆိုတော့ဒီဘုရားမှာဒီခန္ဓာကိုဖြစ်လာတာကတော့ဒီအမေဖေကြောင့်အမေစီက cell တစ်ခုနဲ့အဖေစီက cell တစ်ခုဒီ class တစ်ခုပေါင်းစုံမိပြီးတော့ class တစ်ခုဖြစ်သွားတယ်။နှစ်ခုပေါင်းပြီးတော့တစ်ခုပြန်ဖြစ်သွားတာနော်။အဲ့ဒီတစ်ခုကနေတစ်ချီတစ်ဖြီးပွားပြီးတော့ဒီခန္ဓာကိုတစ်ခုလုံးဖြစ်လာပါနော်အဲ့တော့ဒီရုပ်အခြေခံအဖြစ်တော့အမေဖေစီကရောက်လာတာဒီအမေဖေစီမှာသာသမီဖြစ်ဖို့ဆိုတာလည်းပဲကိုယ့်ရဲ့ကုသိုလ်ကံအထောက်ပံ့တော့ပါပါတယ်နော်အဲ့တော့ဒီပဋိသင်္ဍေဖြစ်ဖို့ရမှာပဋိသင်္ဍေစိတ်ဆိုတာရှိမှရတယ်နော်ပဋိသင်္ဍေစိတ်မရှိလို့ရှိရင်ဒီ class တစ်ခုကပေါင်းစုံမိတော့မှသူမမြဲပျက်စီးသွားမယ်နော်သူ့ကိုမှီမဲ့စိတ်ရှိမှပဲသူကကြီးပွားတယ်နော်အဲ့တော့အမေရှိဖို့တို့လည်းစိတ်ဆိုတဲ့အမေရှိဘူးအဲ့တော့ဒီရုပ်တရားဟာလည်းပဲဒီနံတရားကိုမှီရမှသူကပွားနေတယ်နော်ဒီနံတရားကလည်းပဲဒီရုပ်တရားကိုမှီရမှပဲဖြစ်တယ်နော်ရုပ်ကိုနံကမှီနံကရုပ်ကိုပြန်မှီတာပဲနော်သို့တော့ဒီပဋိသင်္ဍေတဏှိစိတ်ဖြစ်ဖို့အမေဖျားလုပ်ပေးတာဟုတ်တယ်လားမဟုတ်ဘူးနော်ပဋိသင်္ဍေစိတ်ဖြစ်လာဖို့တော့အမေဖျားလုပ်မပေးနိုင်မိမိရဲ့ကံပဲနော်တော့ကုသိုလ်ကံကြောင့်လူဘဝကိုရတယ်အဲ့ဒီကုသိုလ်ကဟာကို့အမေဖေပဲ။နော်။ဆိုအဲ့ဒီကံကြောင့်ဒီမိဘစီမှာပြိဿနေလာယူပြီးမိဘစီကရုပ်ကလေးတစ်ခုကိုပေါက်ဆက်ပြီးတော့ class လေးတစ်ခုဖြစ်လာတာနဲ့အဲ့ဒီ class တစ်ခုကိုအမေပြုတ်လိုက်တယ်နော်။ဒီ class ကတစ်ခုကနေနှစ်ခုဖြစ်ရတယ်။နှစ်ခုကနေလေးခုဖြစ်ရတော့လေးခုကနေရှစ်ခုဖြစ်မယ်ရှစ်ခုကနေ၁၆ခုဖြစ်မယ်ဒီလိုပွားတော့နော်။ဒီလိုပွားရင်းကနေပဲတစ်ဖြည်းဖြည်းနဲ့နှလုံးဆိုတာလေးဖြစ်လာတယ်။ဟုတ်နောက်ဆိုတာလေးဖြစ်လာတယ်။အာယုံကျော်ဆိုတာလေးဖြစ်လာတယ်။တိပိနဲ့ခြေလက်တွေဖြစ်လာတယ်အစာရင်လမ်းကြောင်းဖြစ်လာတယ်နော်ဆိုတော့ဒီလိုပွားဖို့ဆိုတာကအာဟာရရှိမှဖြစ်တယ်အာဟာရမရှိမှပွားနိုင်တယ်နော်ဒီအမေဥမိုက်ထမမပူလို့မအေးလို့နဲ့ပုတုဆိုတယ်ရှိနေတယ်နော်ပူလို့လိုက်ရင်လည်းပဲတည်သွားတယ်
ေးလုံးဝိုင်းလည်းပဲပြီးသွားတယ်အဲ့တော့မပူအိမအေးအင်မတန်မြတ်တာလေဥတုကိုလည်းရလို့ပဲဆက်ပြီးတော့ကြည်ပေါ်တယ်နော်အဲ့တော့ကံစိတ်ဥတုအာဟာရဆိုတော့ဒီအကြောင်းတရားတွေမိပြီးတော့ဖြစ်လာတယ်နော်အကြောင်းတရားတစ်ခုတည်းအကြောင်းဖြစ်တာတော့မဟုတ်ပါဘူးနော်သို့တော့ဘာပြုတ်ပြောဝိတ္တန်ဒီစိတ်ကတော့ကုက္ကံကြောင့်ဖြစ်တာပါအဲ့တော့ကံကလေးအမိကံကလေးအဖဆိုတာအမှန်ကလေးနဲ့ပဲအမှန်ကမှပါတယ်နော်အဲ့တော့ကုသိုလ်ကံကိုအမိဖပြောလိုက်ရတယ်ကောင်းတဲ့ဘဝကိုရတယ်သူတည်းကံကောင်းတာပဲအကြိအကုသိုလ်ကံကိုအမိဖပြောလိုက်ရရင်မကောင်းတဲ့ဘဝရတော့မှာနော်သူတည်းကြောက်เสียကောင်းတာဒါကြောင့်ကုသိုလ်အကုသိုလ်တွေဖြစ်နေတာတွေကိုကိုယ်စိတ်ထဲမှာကိုယ်တိုင်ချာကြည့်တတ်တယ်နော်အခုဖြစ်နေတဲ့ကုသိုလ်အကုသိုလ်တွေကနောက်တစ်ခါပြန်တည်ပြေးဖို့ရအကြောင်းတရားဖြစ်သွားမယ်အဲ့တော့သူပြောချင်တာကဒီရုပ်ပိုင်းအိမ်ကိုပြောတာပေါ့နော်အမှန်တန်နဲ့နဲ့တဲ့တရားသဘောတွေကိုပြောချင်တာဆိုတော့သူကနာမ်ပိုင်းကိုပြောချင်တာ I make awareness my home ဟာဒါဒီကိုအိမ်လို့ပြောနေပါတယ်နော်အိမ်လို့သဘောထားပြောနေပါတယ်နော်အဲ့တော့ဒီခန္ဓာကိုယ်ကြီးအတွက်တော့နေပူတံမိုးရွာတဲ့တံနေတတ်တဲ့တံဥမွားတံစတဲ့ပြင်အကာအကွယ်ပေးနိုင်ဘူးတခြားလည်းပဲရန်သူတွေဘာတွေအကာအကွယ်ပေးနိုင်မှုဆိုတာဒီအဆောက်အဦကိုဆောက်ပြီးတော့အိမ်ဖြစ်နေနေကြရတာနော်စိတ်တွေကြတော့တတိကိုအိမ်လောက်တော့နေကြရတယ်နော်ဆိုတော့အိမ်မရှိတဲ့လူတွေကဘယ်လိုနေကြလဲတချို့ဦးမဲ့အိမ်မဲ့တွေရှိပါတယ်အိမ်တော့ကတော့ပြည့်ဘူးတယ်ကိုတော့အိမ်မပြည့်တော့ဘူးအိမ်တော့ကတရားကြီးတွေဂုံတရားကြီးတွေအောက်မှာတချို့နေကြတယ်ဘူရာယုံနေမှာနေကြရလဲတွေ့တယ်ဆိုတော့ဦးအိမ်မရှိတဲ့လူကနေရာတိကျမရှိဘူးကိုနေဒီနေတော့ကြမောင်းထိုးတဲ့ပြန်နေရာရှိရပြန်တယ်နော်ဥပမာနေရာတိကျမရှိကျေလုံးနေဖြစ်ထို့တူပဲသတိမရှိတဲ့လူရဲ့စိတ်ဟာအိမ်မရှိတဲ့လူလိုပါပဲနော်ခြေလုံးအိမ်နဲ့ရောက်ရပေါက်ရရှောက်သွားတာနော်သူ့မှာအင်္ဂရီမရဘူးဒုက္ခမရှိသူ့မှာအန္တရာယ်များပါတယ်အိမ်မရှိတဲ့လူကအန္တရာယ်များတယ်နော်ဒုက္ခတွေအများကြီးရောက်တယ်ဆိုသတိမရှိတဲ့လူကလည်းသူ့စိတ်ကအဲ့ဒီတိုင်းပဲအန္တရာယ်များဒုက္ခတွေအများကြီးရောက်နေပါတယ်ဒါကိုသတိရှိရသတိနဲ့နေတဲ့အလိချင်းလောက်တဲ့လူမှကပူပြီးတော့နည်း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 သဘောပေါက်နေနော်တတိဆိုတာအိမ်ဆိုတဲ့ဒီစကားလုံးကဘလောက်နည်းနည်းတယ်ဆိုတာကိုအမြဲတမ်းတတိနဲ့နေတဲ့သူကပူပြီးတော့သဘောပေါက်လိမ့်မယ်နော်အိမ်တော့လည်းပြောပြီးတော့မနေ့အရာခနိုးကလေးကနိုးနိုးချင်းနိုးပြီဆိုတာလေးကိုတီးပြီးတော့နေဖို့နော်အဲ့တော့အဲ့ရက်ကလေးပဲခဏလောက်တရားရှိမှပြီးတော့နေဖို့ပြီးမှထထိုင်မှထထိုင်ပြီးတော့ခဏလေးတရားရှိမှပေါ့နော်လုံးလုံးချင်းမှာစိတ်ကူစရာစိတ်ညစ်စရာတွေတွေးပြီးစိတ်ကလေးရောက်ရက်ခတ်သွားမှာကိုဆိုလို့နော်ဒုစရာကံစရာလောကီရစီဘွားကြီးကြီးဘွားကြီးလူမှုရေးတွေတွေးပြီးစိတ်ညစ်သွားမှာဆိုလို့ဆိုတော့လုံးလုံးချင်းပထမအဦးဆုံးဖြစ်လာရတဲ့စိတ်ဟာသိနေတဲ့စိတ်နော်မောဟနဲ့မရှင်တဲ့စိတ်တတိနဲ့ရှင်တဲ့စိတ်အပမာဒစိတ်အဲ့လိုလုံးလုံးချင်းသိတဲ့စိတ်ကုသိုလ်စိတ်လေးဖြစ်ပြီးတော့နေလို့ရှိရင်အဲ့ဒီကြည်လင်ဦးချမ်းကတနေ့တောင်နည်းနည်းပါသွားနိုင်တယ်နော်တော့အဲ့ဒါလိုခဏတရားထိုင်ပြီးမှမျက်နှာပြစ်ပါသွားတိုက်ပါအဲ့ဒါတွေကိုလည်းပဲသတိလေးနဲ့ကြည့်ပြီးတော့သိပြီးတော့လောက်သွားဖို့ပဲလှုပ်ရှားမှုတိုင်းထိမှုတိုင်းကိုသိနေဖို့ပြီးမှဘုရားရှိခိုးနော်မေတ္တာပို့ပြီးရင်ခဏလောက်တရားထိုင်ပါဦးနော်နည်းနည်းပဲဖြစ်ဖြစ်များများပဲဖြစ်ဖြစ်နည်းရင်ကိစ္စမရှိပါဘူးနည်းတာတော့အရေးမကြီးဘူးနေ့စဉ်လုပ်ပြီးဖို့အရေးကြီးတယ်ဆွဲမြက်ဖို့ကိုအရေးကြီးပါတယ်နော်ဒီဘုံဘုံကိုယ်တိုင်းနဲ့တရားထုတ်ကားကတော့10မိနစ်ပဲတရားထိုင်ပါတယ်တော်ခဏခဏပြောရတာတခြားတော့မဟုတ်ပါဘူး10မိနစ်လည်းပဲတကယ်ဆွဆင်းနေလို့လို့ရှိရင်အလကားမဖြစ်ဘူးနော်အဲ့ဒါလို့ねမျက်နှာပြစ်သွားတိုက်ပြီးတော့ဘုရားရှိခိုးတရားထိုင်ပြီးရင်စာရေးတော်ရေးကိစ္စရေးလုပ်အဲ့လှုပ်တာအားလုံးတတိနဲ့လုပ်ဘူးပြီးရင်တော့ဒီမှာတော့ယုံအမှုတန်းတွေပဲများကြတာဆိုတော့ယုံသွားဖို့ပြင်ဆင်ရပြီနော်အင်းညို့စာလဲတာတွေပါလေဆက်တတိနဲ့လုပ်တော့ကားပေါ်တက်ပြီကိုကားနဲ့ကိုမောင်းသွားရဆိုရင်လည်းပဲကိုကားကိုကိုတတိလေးနဲ့မောင်းဆိုတော့သွားပူရနော်လမ်းမှာရှိမှာတွေ့နေရတဲ့ကားတွေကိုလည်းတတိလေးနဲ့ကြည့်ဖို့ကားကံတွေတတိနဲ့နားထောင်ဖို့အကိဒီ point မှာကားရထားပြီဆိုရင်လည်းအဲ့ဒီရထားတော့နေမှာခဏလေးတတိနဲ့ရှုမှတ်ပါ10မိနစ်2မိနစ်ပဲဖြစ်ဖြစ်စိတ်ကလေးနည်းနည်းကြည်လင်အေးချမ်းတော့စိတ်ကလေးနည်းနည်းလျှော့ပါနော်လူတွေကအခုခေတ်မှာစိတ်တိတ်တင်းစိတ်ကတိတ်လောဟာကြီးတယ်စိတ်ဇောဟာအမှန်တန်ကတ်တယ်တော့စိတ်ပင်မမှုအမှန်တန်များတယ် tension တွေအမှန်တန်များတယ်နော်အဲ့လိုနဲ့ရုံရောက်တဲ့ခါမှာကိုကားကိုရက်တင်းနဲ့ညမှာရက်ထားပြီးတော့ရုံခန္ဓာကိုလို့ရှိတဲ့နေရာကိုဝင်ဖို့ကိုယ်နေရာကိုရောက်တဲ့အခါထိုင်ပြီးတွေ့တဲ့လူတွေနဲ့ပဲတတိနဲ့ကြည့်ပြီးတော့သိပြီးတော့ပြောဖို့ဆွေးဖို့နှုတ်ဆက်ဖို့အလုပ်ထက်မှာဇောကတဲ့အခါနည်းနည်းပါးပါတတိမိတဲ့အခါလည်းရှိတယ်နော်သို့တော့တဏှာကြီးပြည်တိုင်းပြည်တိုင်းခဏလောက်
Hello, go get Tabby door. The other little thing. Missy made Tabo below, dimly great Tabo below. Tiny Jania, tiny little wet time, Missy the Punt Harbor of Wood of Yava. A legion of good thing. A man, Missy Primber of air, the art of the legion who, the minigard on legion would think. The me darlow, when I knew that she has labour, if you got it, she tea. The rig up or neighbors with a yajik who tarred you are. ဒီလိုလုပ်ရမယ်ဆိုတော့ဘောပေါ့နော်အဲ့တော့ကိုယုံနေရာဌာနမှာပဲထားခြင်းလို့လက်ကိုထားလိုက်ပုံပုံမတင်ထားရင်တင်ထားစကားပေါ်တင်ခြင်းတင်ထားတင်ထားတော့ခဏဒီတရားလုံးတူပါအတက်ရှူကြလေးကိုအားရပါရဲ့အတက်ရှူကိုတတိကလိုက်ပါဒီမှာအလုပ်ကိုဆက်လုပ်ပါအဲ့တော့ဒီလိုတင်နိုင်ပြီးတဲ့ခါခဏလေးရက်လက်ချင်းအားဖြင့်အလုပ်ကလင်းဟင်မသွားပါနော်ဒါကိုဒီကိုမှုကိုယ်တိုင်လည်းပဲအများကြီးစမ်းသပ်မှုလုပ်
ซาเจ็ดแต่ซาริผัดแต่จาจาผัดลายก้องปูลาบ่สึกก็ไอ้ผัดแต่ซาบ่อยู่นั่นเนาะผัดแต่ผัดเนี่ยบ่ผัดเสียไม่ติดหรอกเนเน่แค่ดาวซึ้งๆเลยสิยัดนี่ซึ้งๆลงไม่ได้หรอกเนาะสึกก็ยัดเลยขึ้นไอ้ลูกทําหาซาวกูก็ตาลิไปถ่าได้ก็คณะนี้ริดิกาปิ๊ดงามนี่ผิดสิตะคักนี้เซียนนี่ผิดสิอะเด็ดสิปิ๊ดหนีไล่ตาเนาะสึกนี้เนี่ยติญญีอีจังตัวละคําเปลี่ยนผัดจิรอ ปูปิ๊ดแล้วน้าเลยตะโบปอกดาวด้วยอ่ะปูปิ๊ดแล้วหมั่นมีดาด้วยอ่ะเออเสร็จแต่นานๆนี้ต้นนานๆผ่าแม่ซาตะนานๆซาเจ็ดซาผัดปิ๊ดเซมเนี่ยหลอกน้าไล่เลยสิปูปิ๊ดแล้วหมั่นมีดาปูปิ๊ดแอฟฟิเชียนขึ้นดาวด้วยอ่ะเนาะเองนี่เสียงอารมณ์ปิ๊วอ่ะเนาะอินจิเนียร์เลยสุดก็ดีเสียงอารมณ์ก็มาน้าเลยอ่ะปูปิ๊ดแอฟฟิเชียนขึ้นดาแล้วจ้ะเซมเนี่ยหลอกผิดสิน้าไล่ปิ๊ดเตียเอาณรงค์ตื่นจริงอ
ตะมาเย็นแล้วไม่ใช่เว้ยเนี่ยช่องๆตันๆหลุดตัวลงยากมาเลยเนาะถ้าดิโลตะนี่ด่าลงมาตริยะไดตริยะเนี่ยตะนายปีมาตะคาลุสุบิเมตะนายไม่ปีกันนายมาตะคาสุแล้วเว้ยอจุชิมาเลยเนาะตะมะนี่ผิดสิตะมะนี่ผิดสิตะลงตื้นมาแต่ดิโลเปล่าดิตะเมนะมะนี่ล่ะตะลงตื้นโหลตะบี้โหลว่าวิปัตตนาญาณยามาล่ะสุก็ไม่ยาบาหูเนาะมายาไม่ได้สุก็เนเน่ดิสิทธิ์อีรอดิเนาะ สิทธิ์นี้เนี่ยอีจันทร์ตัวเนี่ยเจ้าสิทธิ์ตัวล่ะโปรดาฟิตเตอร์สิทธิ์เนี่ยสิทธิ์เป็ดอ่ะเนื้อตัวเลยเนาะไอ้โหลเนื้อตัวก็บาฟิตเลยสิเนาะสิทธิ์มาเอ็นอ้าคงค้ําหมู่เอเนอร์จีเวสต์เนื้อตัวเลยเนาะผมมาทรานสฟอร์มเมอร์นี่โหลเว้ยเตปูดาลงสิปูเลือดแก่จ่องเว้ยตัวเอเนอร์จีเวสต์ผิดตัวแล้วตัวบาลงอ่ะเลยคูลิ่งซิสเต็มตัวกูแทบไม่ได้เนาะดิพ่อหมอเลยอินจิเนียร์เว้ยสรุปเนเน่เว้ยเนเน่တော့ป
ตะเนี่ยอาเทมอเตอร์การ์ดนี่แน่สุบาแล้วโอ้มาแปลงก็ပြောมาสิมอเตอร์การ์ดเนี่ยต้องล่ะจาดอลุสิตัวอ่ะอเมียပြောได้สึกาก็ပြောมาสิเอนจินเอฟฟิเชนซีอ่ะจาดอลุสิเนาะยูยูပြောได้สึกาตะคู่สิบาแล้วบลูပြောแล้วไม่ดีเอนจินจาดอลุก็ပြောสึกาไม่ดีบาเนาะอะหลุเพชรตัวเองบาลุอ่ะเนี่ยดูโหเปลี่ยนปล่อยกันนะกูอ่ะปุ๊บเปลี่ยนแล้วเนาะตู่จูนิงเนี่ยเนี่ยเปลี่ยนแล้วอ่ะอะหลุเว้ย ดูขนาดกว่าแล้วเว้ยตู่ขนาดขนาดเปลี่ยนพี่รอเอี้ยอ๋อลงไปโหดูเลยเปลี่ยนเปาะจูนิงเนี่ยลงไปเนาะสึกก็เอ็มเมอร์ลงชาย้ายขัดตัวเองตู่จูนิงไม่ก้าวเนาะเนาะคอนเซนทเรชั่นไม่ก้าวเนาะไอ้สึกโหลไม่ได้หรอกตู่เปลี่ยนเปาะจูนิงลงไปโหดูอ่ะแล้วขนาดขนาดเปลี่ยนเปาะจูนิงลงไปโหลสิเอนเนอร์จีเวสเนี่ยตัวเปาะเอฟฟิเชนซีปูก้าวล่ะเนาะอะลูกกูปูเปาะลงได้มาแล้วตะนี่ตาลงตะนี่เนี่ยเตียทุซัวไปโหเนี่ย
ကိုလိုပဲတခါတကမာရေတတိတွေကိုတရားထုတ်ပို့ရအောင်အများအားတတိပေးပြီးပြောတော့ဘတ်ကိုင်းစင်းနေလည်းပဲတချို့တခါတွေတကမာရေတရားရှိမှတ်ပါတယ်အဲ့တော့တမာရီကောင်းကောင်းနဲ့စွတ်စွတ်ဆက်ဆက်ပြီးရှိမှတ်နေတာတော့မဟုတ်ဘူးနော်ဘတ်ကားပေါ်မှာအဲ့လောက်ကြည့်တော့လို့မရပါဘူးဘာလို့ဆိုတော့ငင်တာကိုလည်းကြည့်နေရမယ်ကြားတာကိုလည်းကြည့်နေရမယ်ဒါတွေဟာပြည့်ရည်ပါနော်လမ်းမှာသွားနေတုန်းကပြည့်ရကိုတည်ပြ
ပြောတော့ဘာလို့ဆိုတော့တမာရီကောင်းကနေတားမောင်းသွားရင်ဘယ်နဲ့ဖြစ်လဲတမာရီကောင်းကတိုက်တော့မှာဘာလို့ဆိုတော့တမာရီဆိုတာတခုကိုပဲကြည့်ကျန်တော့မသိတော့ဟုတ်အဲ့လိုလို့မရအောင်ဟုတ်ကိုကားကိုမောင်းသွားရစင်လည်းပဲရင်သာသိတယ်ကြားရအောင်လည်းသိတယ်လက်ကလှုပ်ကြအောင်လည်းသိတယ်ချီကလှုပ်ကြအောင်လည်းသိတယ်
Dari anjay itu ti ni ada, no? Itu memang pinya tu boleh le anjay baru. Tapi kalau yang pertama tu boleh, ni apa lepas baru? Mas lalu dah, lalu dia luti lagi. Tapi pertama tu boleh. Pula yang pula aku dia luti lagi. Tapi pertama tu boleh, no? Khusyuk makar dia, mimi dia ada. Dia tu memang luti le luti lagi. Tapi pinya tu, tapi pertama tu, no? Dalam dia mas, tu lepas baki dia sega isu bama cing. Presence of mind tu lah cing, no? Sega absent mind itu cing lagi, no? The absent mind itu jadi presence of mind ya, diam diam. So pertama tu cek, ini jadi apa? Presence of mind mah. Sega di masih ni bu. Sega di ni ama, di cek masih ni bu. Be here and now. Dalih ubi aja. So dalih u, tapi dalam jaga lah. Maintain lu thamai tu, ting thamai tu ni. ไอ้สิทธิ์ปูลองหมดสิทธิ์ซีนหมดอําดันแน่ตัวเลยเนาะเดี๋ยวเราเนี่ยเจ้านี่เบ็ดนี่ชุบเปียนๆลาไปแล้วขณะๆเปลืองเดี๋ยวนี้เราก็ตะติปูก้าวลาไปเลยเปียเดี๋ยวปูก้าวลาลูกสิทธิ์ปูเพราะอีจังลาไปสิทธิ์เป็นมามุซีนหมดเนเนแน่ตัวไปเนเนสุดาละมาเนาะเนเนไม่กล้าหรอกชิเสียกันนูเนาะแน่ตัวเลยเอาหลอกที่อําเปลืองเปียเนาะสิทธิ์เป็นมามุสิทธิ์ซีนหมดชิเสียกันเนาะแน่เลยอู้มาสุบาละตะคู่กฤษะอเส้นไม่ดีไล่ลูกสิทธ
ตะคาลิตะนี้ลงไม่เปียวตะคาลิตะหยอดได้ทีดีดอลลาร์ยัดปาดออกไปเอ้ยอะไรยัดได้ทีดอลลาร์ปาในตรงมาด้วยในตรงมั้ยคณะคณะตะรียัดไปคณะคณะดอลลาร์ขึ้นอะคูรอเด้ดอลลาร์ขึ้นล่ะหิตีไล่ตีไล่หิสึกกันไปในนอมาไอ้ดอลลาร์ปัดออกไปตะคาลิสึกกันไปในนอมาเปียวยั่วออกตัวละสิอ๋อกูมาดอลลาร์เนี่ยอินเทนซิตี้อ่ะปฐมเตียาชื่อจ๋าหิตะรีบิยัดออกไปแล้ว 10% လောက်ကျန်နေတယ်ဆိုရင်တက်သွားတာကဘယ်လောက်တော့90% ดอลลาร์ขึ้นได้กอกก็ตัวสเตรทไลน์หมดดูแล้วแทบกูทาวน์แทบตัวได้กอกดอลลาร์ตะคู่อคันชื่อเนี่ยเนาะดอลลาร์ตะคู่เนี่ยตีได้กันมาปูพี่ดอลลาร์ขึ้นเนาะเออแล้วเนเน่นักคู่ต้องกูสุ่เนี่ยได้กันมาปอกตัวเนาะบาเปิ้ลมาคริติคอลมาสเลยสุบาแล้วเนาะอินจิเนียร์นี่ใต้บาปัญญาน้าเลยหลูนี่สุดแล้วดูสึกาลงนี้ก็ต้องก็เปล่าไล่อ่ะไอ้เปิ้ลโชชิ้นแล้วเนาะกูมายูเรเนียมกูอะต้องติ๊ดๆใจๆทากูมาชิ้นเลยขึ้นมาชื่อเน
critical mass ကို ရောက် ပြီး ဆိုရင် chain reaction ဖြစ် chain reaction ဖြစ်ရင် ဘာ ဖြစ် မလဲ မ ဆုံး တော့ ဘူး เนาะ ဒီ reaction ကြီး ਨੇ ပောက် တော့ တာ เนาะ အဲ့ တော့ နောက် ဆုံး မှာ ဖြစ် လိုက် ရ တဲ့ အဆင် မပြေ မှု လေး က မ ကြီး ကျယ် ပါ ဘူး เนาะ ဒါပေမဲ့ အဲ့ ဒီ နောက် ဆုံး မှာ ဖြစ် လိုက် ရ တဲ့ အဆင် မပြေ မှု လေး က critical mass အဆင့် ကို ရောက် သွား တာ ပောက် သွား တာ เนาะ အဲ့ တော့ ဒီ power ကြီး က လူ က ဘယ်လို ထင် မလဲ ဆို တော့ ဒီ လူ က မ ဖြစ် စလောက် ကိစ္စ လေး နဲ့ ဒေါသ ကြီး လိုက် တာ ဆို တော့ ဘု အပြစ် ဖြစ် သွား လဲ ဆို တော့ ကိုယ့်အပြည့်ပဲဖြစ်သွားတယ်နော်ကိုယ့်လက်ကြံပြုလို့ရှိရင်သိတယ်ဒီကိစ္စလေးနဲ့ငါအကြည့်ကျပောက်ကွဲသွားတယ်ဒါပေမဲ့ဒီကိစ္စပောက်ကွဲပို့ရမှာစုမိတာဟင်းတမ်းများနေပြီနော်အဲ့ဒါကိုသဘောပေါက်ဖို့လိုတာနော်ဒါဒေါသဖြစ်တိုင်းဖြစ်တိုင်းသိပြီးတော့အဲ့ဒါလိုပြန်လျှော့လို့ရလို့ရှိရင်ဒါ ဒေါသဖြစ်တယ်တိလိုက်တယ်ဒေါသပျောက်သွားတော့တဲ့ဘာဆက်လို့မှမသိတော့ပြောတဲ့စကားကြီးတားလိုက်လို့ဒေါသပျောက်သွားအဲ့တော့ဘာလို့လဲဆိုတော့ဟာလောက်တော့ဒေါသဆက်ဖြစ်သေးရတော့တာတဲ့ဘုံမကြီးမရဘူးတဲ့နော်ဒီကငင်းနေလူကြားနေလူတွေကရုပ်ကြဒေါသကြီးပျောက်သွားရင်သူတို့နားလေရခက်သွားအဲ့တော့ဟာနဲ့ပဲဒေါသဆက်ဖြစ်သေးလိုက်ရတယ်ကိစ္စမရှိပါဘူးဟာနဲ့ဒေါသတော့ဆက်ဖြစ်လိုက်ပါနော်ကိစ္စမရ
Can even be in the people. Can show some young. Hello, can you download me? What a dream is all you are? Giant dealer. The dealer, amen. The dealer man, you see, don't you then? Chandler, the under and the never. Who let me see you? Do you want to see you?
Hadavaika, I have no life or death. Nama, we put in the song in the machine. Life or death, yeah, they did. Yomi and Kalaka. So, do you look like the Kamu or the Kara of the Yama? So, to Yogina Dibiga, they look upon your agenda. I didn't go. Do you have a lily in the net? They didn't have Yogina. So, my goodness, you know, I make the tides of breathing my life and death. เตียอาถุเนี่ยดูสรอกที่อัตถ์ชุเนี่ยอานาปานะก็เวเวลาละถั่วตัวละยิเตยยะลุขึ้นนี่บ่ดาวูเวมุ้ยพวาจินเนี่ยติซงจีนลุตบอทาไล่เนาะเออแล้วตะเจนเตียเนี่ยปัดเสร็จบ่ตะลุงตินยะบ่ซินจีนยะบ่เนี่ยสรพะละเวตนติซงมาแกเนาะเออแล้วเปียละแท้กะเนี่ยสรพะติเจนเตียเอาตะลุงตินบ่ตนติซงมาတော့ยะหันเนี่ยละเวตะลุงตินยะเนาะตะการะกะมะนี่ละเวตะลุงตินยะเอาลุเนี่ยปัดเสร็จบ่กูยะก้านเนี่ยมาลีตะกูจองอุทุ เจ้าผู้จะเลยไม่เท่นเนาะเบี้ยล่ะแล้วสุไม่ติดบ่อูเบี้ยก็ไม่ได้สุเนาะเบี้ยบัวล่ะแล้วเบี้ยบัวกูตั้วมาสุไม่ติดเนาะไม่ติดหูล่ะสุติดบ่าเลยติดล่ะสุไม่ติดบ่าอูบ่าวเปล่าสุไม่ติดหูล่ะสุล่ะตะนี่ไม่ติดเต็มเลยสุไม่ติดหูล่ะสุติดบ่าเลยเนาะเบี้ยบ่เต็มเลยสุติดล่ะสุไม่ติดบ่าอูเนาะอฉิงน่ะไม่ติดจ๋าล่ะเนาะผิดโพล่ะสุติดจ๋าเนี่ยสุแล้วไอ้ดิโลติดยินเตียก็ไม่ต้องติดบ่เนี่ยสอพะอ้อ
ကျတော့တရားစစ်တဲ့သဘောမျိုးပေါ့နော်မေးတယ်စစ်သားတို့တင်းချင်းပြောင်းနှလုံးသွင်းကြရင်လားဆိုတော့တွေးပါတယ်ဗျာတဲ့ဆိုတော့ရဟန်းတော်ဘာကိုမေးတယ်နော်သူဖြစ်စဉ်တရားတွေနာတော့မှာပါတဲ့အစဉ်တိုင်းပြောလို့ရှိတယ်ဘယ်လိုများနှလုံးသွင်းတယ်လဲလို့မေးတော့တတိတော်ကတော့ဒီတနေ့တာအသက်ရှင်ရင်တော့အင်တန်ကောင်းပါပဲဒီတနေ့တာလေးအသက်ရှင်မဲ့ဆိုရင်တရားဟောတဲ့တရားတော်တွေကိုနှလုံးသွင်းအားထုတ်ပြန်
ตะนี่ษาวุรตุเปลี่ยนแน่จักทาดิเตนี่ษาหลอกตะเป็ดชินเนาะก้าวมั้ยเตียทั่วมั้ยดิลงด้วยมาเด้อชูว่าก็ตะเย่เป็ดแต่ชินมั้ยลูกตีได้ลูกอ่ะดิตะเย่กูตูไม่เผื่อไหนหรอกเนาะบาลุกออกมาเลยตะเย่เป็ดแต่ชินมั้ยลูกตีได้ลูกเนาะพ่อๆเนี่ยตีได้ดกาอีตัวไม่จ่ายเงินอ่ะซ้องตัวดิตูเตร่อมั้ยลูกตีดอกตูฉิ่งไม่เผื่อหรอกเนาะกูเตียวดิกาตัวชิ่มมาอย่าตะหลอกเนาะยันตะบ่าวมีรอซ้นตะหลอกซ้าได้เฉิ่งห
ตัวนั้นลงตัวมาเนี่ยสวนนั้นลงซ่าได้เฉยแล้วที่เอาตัวไม่เหมียวเล่นတော့ตัวเหมียวเล่นจักกูชั่วท้ายจ้ะเนาะตะบอกอ่ะเฉยไม่ရှိဘူးဆိုတာကိုกูปูပြီးတော့ခံစားရတဲ့သဘောမျိုးပါเนาะနောက်တစ်ခါကိုမြင်ကြည့်တော့အသက်တစ်ကြိမ်ရှူတာလောက်အသက်ရှည်ရအောင်မယ်ဆိုရင်ကောင်းပါပဲเนาะဒါတော့ခလေးအသက်ရှည်အောင်မယ်ဆိုတော့မျောလင်းချက်ကိုတေချာပေါ့ကြည့်သူမထားနိုင်ဘူးเนาะအဲ့တော့ ကိုယ်ရောလက်ကိုမဆန့်ရင်ဆန့်တော့လက်ကိုမကွေးခင်လည်းပဲဒီခန္ဓာအသက်စီပင်ကကျွေးနိုင်တယ်ဆိုတာကိုကြားဘူးတယ်နော်ထို့တူပဲဒီဝင်တက်ကလေးမဆုံးခင်မှာလည်းပဲတည်သွားနိုင်တယ်ထွက်တက်ကလေးမဆုံးခင်မှာလည်းပဲတည်သွားနိုင်တယ်ဆိုတာကိုဒီလိုနည်းနည်းကပ်ကပ်စင်ကြင်ပွင့်နေလို့ကွာလုံးဝအချိန်ကျုံးစရာမရှိတော့ဘူးနော်ဆိုတော့တရားထုတ်တဲ့လူတွေကဒုက္ခခန္ဓာကိုမှဖြစ်နေတဲ့ရုပ်တဘောတွ
the bow. Leading the bow to the Galuma, the Bawa to the Galuma, Chilla. I think the bow of Awamia who were Tigro, Tigro, and Leduha, the Bawa Lakana, Imadan Tinjala Rekama, Pitching Sasajin, Shinshin Niti, Kamoni Tu, Tamalua, Woodavala Betu, Beijing has salaries of Tumadi, Beijing was so large of the D. Second, second, I think I like you go ตอนนี้ยิสุปันเตอ๋อปรมัตเตอ๋อตะแกอเลจิญาญญาลูกเลยครับพิษสาสาจินติเลยพี่รอเป็ดตัวได้คําแล้วเว้ยไม่ရှိတော့หรอกติอ๋อแล้วพี่ปี้เป็ดตัวเลยสุดาก็ตะบาวละขณะนี้ขึ้นลาลงมาขึ้นลาเลยโตติปรอไม่ရှိတော့หรอกเนี่ยไล่ลงอ่ะอสละไม่จําหมดเนาะตามมาอาภิอนิสสาสุดาตะเมือตะปูเปียงเลยตัวเลยสุดาดิเป็นอยู่เลยกောက် อาจารย์ซาဆိုရင်တော့မှန်ပါတယ်အရင်ဘဝတော့ခန္ဓာတွေကမရှိတော့ဘူးเนาะဒီလိုပဲဟိုဆယ်နှစ်သားတော့ခန္ဓာမရှိအသက်20သားတော့ခလေးခန္ဓာကိုယ်ကမရှိတော့ဘူးအသက်30သားတော့ခန္ဓာမရှိတော့ဘူးအသက်40သားတော့ခန္ဓာမရှိတော့ဘူးအခုတော့50ပြည့်ရောက်နေပြီเนาะ50နာနီးတော့ကုန်ပြီထို့သူပဲမနှစ်သားခန္ဓာမရှိတော့ဘူးပြီးကြတဲ့လားခန္ဓာမရှိတော့ဘူးကျောင်းသွားပြီเนาะပြတ်သွားပြီဒါအကျန်းသားเนาะ
ဒီလိုနဲ့ပဲမနဲ့တော့ခန္ဓာမဟုတ်တော့ဘူးပြောင်းသွားတယ်နော်အဲ့လိုနဲ့ပဲပြီးခဲ့တဲ့တဏှာရခန္ဓာမဟုတ်တော့ဘူးပြီးခဲ့တဲ့တမနဲ့ခန္ဓာမဟုတ်တော့ဘူးဒီလိုတို့နဲ့တကြီးကြီးနီးကလာတဲ့ခါမှာပြီးခဲ့တဲ့တစ္ဆက်ကလာခန္ဓာတွေလည်းမဟုတ်တော့ဘူးတစ္ဆက်ကအင်တန်တည့်တဲ့ခါမှာတစ္ဆက်ကအင်တန်မှာအများကြီးမြင်နေတယ်နော်အဲ့တော့အဲ့လိုဖြစ်ပြက်ကိုမြင်တဲ့ဒီမ
ကိုမြင်တာပဲเนาะခဏိကဇာတိပဲခဏိကမရဏเนาะအခုဖြစ်လာပြီအခုပြတ်သွားမရှိတော့ဘူးအဲ့လိုထင်းထင်းရှားရှားမြင်တဲ့လူဟာအခုဖြစ်ပြီးတော့အခုပြတ်နေတယ်ဆိုတော့မြင်တဲ့ကြောင်အချိန်မရွေးသေးနေတယ်ဆိုတာကိုလည်းပဲပို့ပြီးတော့လေးလေးနဲ့နဲ့မြင်တယ်เนาะအကြောင်းတစ်ခုအကြောင်းဒေဂာနီလိုအတွေ့အကြုံမျိုးကိုဖြစ်ခဲ့ပြီးတော့ဆိုရင်တော့ဒါကိုတစ်မျိုးတစ်ခုပို့ပြီးတော့လေးလေးနဲ့နဲ့မြင်နိုင်ပါတယ်เนาะဘုံဘုံကိုယ်တိုင်း၃ချိန်လောက်ဒေဂာနီလိုဖြစ်ခဲ့ပြီးပါတယ်နှစ်ကြိမ်လောက်ကတော့တော်တော်ကိုမိသွားပြီလို့ထင်တယ်အဲ့ဒီနှစ်ကြိမ်ထဲကတော့မှတစ်ကြိမ်ကတော့ပြေကြသွားပြီလို့တော့မှထင်ရတော့တာနော်ဒီကလူတွေကလည်းပြေကြတယ်လို့ပဲထင်တယ်မင်းကတော့ကိုယ့်ကိုယ်လည်းပဲငါတော့တကယ်သေးတော့မှလို့ထင်တယ်နော်အဲ့လိုခါမှာကိုယ်တက်တက်လုံးလုပ်ခဲ့တဲ့ကိစ္စတွေပြန်ပြော့ဘုံနဲ့အမှတ်ရတဲ့ခါမှာဘယ်ဟာမှတကယ်အေးမရှိပါလားဆိုတော့စိတ်ကပိုသိလာတယ်နော်အမှန်တရားအကြီးအကျယ်ဝန်တာဝန်တွေဖြစ်ခဲ့တဲ့အကြီးအကျယ်ရန်ဖြစ်ခဲ့တဲ့အကြီးအကျယ်ဆိတ်ဆိုးခဲ့တဲ့အကြီးအကျယ်မုန်းခဲ့တဲ့ဒါတွေကိုပြန်တိရရတဲ့ခါမှာလဲဘာမှမဖြစ်စလောက်ကိစ္စနဲ့အကြီးအကျယ်ဆင်းရဲဒုက္ခတွေရောက်ခဲ့တာနော်အသိဉာဏ်နည်းခဲ့လို့ဖြစ်တယ်ပါလားဆိုတာနော်အဝိဇ္ဇာကြောင့်မောဟကြောင့် ignorance ကြောင့်မသိလို့အဲ့လောက်ကြီးဖြစ်ခဲ့တယ်အခုလောက်သာသိရင်ငါအဲ့လိုဖြစ်ခဲ့မှာဘူးနော်ဒီလိုဘောပေါက်တာနော်ပြီးတော့ပေါင်းကျင်ထင်ကြီးဖို့ဒုံရှိဖို့ဆိုတဲ့သဘောမျိုးနဲ့အများကြီးလုပ်ခဲ့တယ်။နှစ်ပေါင်းများဆိုတာကိုဘွားကိုပေးခဲ့ရတယ်။အခုလိုတေဂာနီချင်းရတဲ့ကံမှာငါသူများအထင်ကြီးဘူးလုပ်ခဲ့တဲ့အထင်ကြီးအောင်သူပဲလုပ်ခဲ့တာ။ငါ့ကိုအထင်ကြီးခဲ့တဲ့လူကြီးအခုပဲမှားတယ်။တယောက်မှနားမမချီ။အဲ့လိုသဘောပေါက်လာတော့အော်သူများအထင်ကြီးအောင်လုပ်ရတာတကယ်တော့အကျိုးမများဘူး။သူများအထင်ကြီးအောင်လုပ်တယ်ဆိုတာဟာသူများအတွက်ကိုဘွားကိုနေပေးတာ။ကိုအတွက်ကိုမဟုတ်ဘူး။ငါအခုလိုတည်တော့မယ်ဆိုတဲ့အချိန်မှာငါဘဝကိုငါတကယ်လုပ်ချင်တာဘာလဲလို့ပြန်စဉ်းစားကြည့်တဲ့အခါတကယ်လုပ်ချင်တာကိုတကယ်မလုပ်ရသေးဘူးဆိုတာပဲအဖြေပေါ်လာတယ်နော်အခုတင်မတည်ပိုင်းနှမျောစရာကောင်းလိုက်တာငါတကယ်မလုပ်ရသေးဘူးနော်နည်းနည်းတော့မထီတိလောက်တော့လုပ်ပါလေနော်ဒါပေမဲ့တကယ်ထီတိရောက်မလုပ်ရသေးဘူးအချိန်အများဆုံးကိုသူများအထင်ကြီးဖို့ဆိုတော့ဂုံရှိဖို့ဆိုတော့ပဲလုပ်ခဲ့အခုငါ့ကိုထင်ကြည့်တဲ့လူတွေတယောက်မှနားမရှိတော့ဘူး။ငါတိတော်လာကြည့်ဘူးသူထင်ကြည့်မှလည်းတနာတဲ့လူတော့ရှိရင်ရှိမယ်ဘယ်သူမှထင်ကြည့်ဘူးနော်။အဲ့တော့အလကားပဲထင်ကြည့်အောင်လုပ်ရတာ။အဲ့လိုနဲ့နှလုံးသွင်းရတယ်။တဖြည်းဖြည်းနဲ့တည်တော့မယ်လို့ကိုယ့်ကိုထင်တဲ့ခါမှာတော်ပါပြီလေ။ငါတည်မယ်ဆိုရင်လည်းပဲငါတတိလေးနဲ့ပြီးပြီလို့ပဲတည်တော့။တည်တာကိုလက်ခံလိုက်ပြီနော်။ပထမတော့တည်မှာကို resist အကြီးကျယ်လုပ်တာ။ငါမတည်ငါမတည်ငါမတည်ရအောင်။အရာကိုတင်းပြီးတော့ကြိုးစားတာတချို့တော့ပြောတယ်တင်းပြီးတော့ကြိုးစားရင်တော့မတည်ဘူးလို့ထင်တယ်နော်သူတို့တော့ပြောကြတာရှိဘုမောကတော့စိတ်ကိုတော့ရှော့လိုက်တယ်ဒါပေမဲ့တတိလေးနဲ့တင်းတယ်ဆိုတဲ့စိတ်လေးတော့ထားတယ်အဲ့ဒါတော့မရှော့နော်ကျန်တာတွေအကုန်လုံးကိုရှော့လိုက်တယ်တင်းမယ်ဆိုရင်တော့မှငါတတိနဲ့တင်းတယ်ဘောကလည်းတော့မတည်ချင်ဘူးနော်အဲ့တော့တတိလေးနဲ့တင်းမယ်ဆိုပြီးစိတ်ကိုရှော့တော့စိတ်ကတော့အေးချမ်းသွားတာကိုတွေ့ရတယ်နော်ဆိုတော့ဇောနဲ့နော်အတ္တဆွဲကြီးကြီးနဲ့တအားမသိအောင်ကျူးစားတော့ကအမောဆုတ်နော်အတက်ရှိရတာအမှန်မောနေတယ်နော်အဲ့လိုစိတ်ကိုလျှော့ပြီးတတိနဲ့ပဲတွေ့တော့မယ်လို့စိတ်ကိုလျှော့တဲ့ခါမှာအမောပြည်တယ်လို့ဖြစ်သွားတယ်စိတ်ကငြင်းချမ်းသွားပြီးတော့တီးလို့နေတာတော်တော်ကြာတယ်ဘယ်လောက်ကြာတော့မသိဘူးပြီးတော့အိပ်ပျော်သွားတယ်ကိုယ့်ကကိုယ်တော့အိပ်ပျော်သွားတယ်လို့ထင်တယ်နော်ဒါပေမဲ့ဘေးကလူတွေကတော့ခေါ်လို့မရလို့သူတို့ကတော့မျောသွားတယ်လို့ထင်တယ်နော်ဒါကြောင့်ဘေးကလူတွေရဲ့အချင်းနဲ့ကိုတကယ်ခံစားနေရတာနဲ့မတူဘူးနော်မျက်စိကမမြင်တော့ဘူးခြေလက်တွေကလှုပ်လို့မရတော့ဘူးစကားကပြောလို့မရတော့ဘူးငါကတော့ကြားတယ်နော်သူတို့ပြောတာပြီသူတို့ကမျောသွားပြီလို့ပြောတာနည်းနည်းတော့ကြားတယ်ပြန်မပြောနဲ့နော်အဲ့လိုနဲ့တော့ပြန်တတိလေလာတဲ့ခါမှာမင်းတို့ကောင်းတယ်မင်းတို့ကောင်းတယ်ကဘလို့ပြောလဲဆိုတော့ငါမသိရင်တော့ငါတကယ်လို့အမလို့ကိုလို့နော်တကယ်လို့ကနေလို့ကိုလို့ဘဝရဲ့တကယ်ဥတီချက်ဟာအတိညာမဲ့ပညာပဲနော်လောကီပညာကိုပြောတာမဟုတ်ဘူးနော်လောကီပညာကတော့စောင့်ဝင်ရေးအတွက်အထောက်ပါပါနော်အိမ်နေဘယ်လိုစောင့်ရလဲလမ်းနေဘယ်လိုလုပ်ရလဲ
ดาริอุ้งจีดิบลูช่อออกมาสิดาสาวะนี่ด้วยเตียนได้ปัญญาดิบาเนาะอะต้องဝင်ပါတယ်တို့တော့ဘဝမှာအရေးကြီးဆုံးတော့မဟုတ်ပါဘူးအရေးတော့ပါတယ်เนาะအရေးတော့ပါတယ်အရေးကြီးဆုံးမဟုတ်ဘူးเนาะအဲ့တော့အဲ့လိုသေးကားနီးလို့အဖြစ်မျိုးကိုကြုံဘူးတဲ့လူဟာဘဝရဲ့တန်ဖိုးပိုးတည်တယ်เนาะအဲ့လိုနဲ့ပဲဘုလို့ချင်တဲ့လူကပဲပိုးပြီးတော့ဥစားပြီးတော့လုပ်ခဲ့ပါတယ်เนาะအခုလည်းတန်နေတော့လုပ်တော့
चौने बैठे उल्ले बे तेरी आ रखा माँ तू भारी नियालो निजाले लोग तसार का ट्वीट तेरी नियायो निजाले सेमा भी है ला जमा ये कौन है ला सिंचना ये ला चौने का मेरो बदुरोपिं सोनवारी जा नो बदुरोपिं जमा ये मकाओ तेरी निखना खना जा नो तो चूर हो जमा ये ले काओ मरे सावन ये ले सिंबी वाले नो तेरी ने तेरा को तेरो मलो दे� ป้าป้ามาป้าหมอป้าเนาะแล้วอากูอย่างแม่ตีตัวมาเนาะเมียวเลยเนาะแล้วทุกคนก็เลยไปเปล่ามั้ยสิดีเจ้าอ่ะเปล่ามั้ยเนาะผมก็โดนแล้วซ้อมมาหมดอ่ะเปล่าหรอกเนาะเฮ้ยสิสิเนาะหน้าท้องสิจริงๆเนาะโหตีอาจีเปล่าหมดเนาะตะเกเสิทธิ์แท้มาแม่ๆตะเลขันซ้าอะไรจ้องอย่างนี้เปล่าตีกานี้หลูผีๆแล้วเนาะกูติแก่หลูเนี่ยเปลี่ยนซ้นซ้าได้ก็ปูก็ขึ้น เนาะเตียนี่มามิบาริเปลี่ยนตริยะเลยเอมนันฉิบเลยเอมนันก็นาเลยโหนี่ก้าวนี่ตรงอ่ะเนาะเสยสู้เลยมุ้งเลยอย่าลุกเลยอย่าผิดเลยงั้นสภาพก็มาไม่รู้มันเปียวตีกานี้หลูยกได้ขาเจอโอ้งามิบาริเตชิเสียก้าวมาตรุจีสุเตจี้มาตริยะเลยเนาะเสียตมะนี่อายุปิ่มิเลยเว้ยอ๋อเสียตมะจีสุเอมนันจี้เลยเนาะตรุทะเพิ่นหลูเตียอุทุกข์กว่าตินจาไปอยู่ไล่เลย อกุฉิมางาตีเมสวินตองมาตริกิเนี่ยงาตีเนี่ยงดีเลยไอ้ห่างาเสียตมะเยจิตุเนาะเสียจิตุกูอํานาจริยะเนาะถ้าเรามากูเงินลงก็ตีแก่ตะเนี่ยดูดิอาลงตะเงินจิตเนี่ยป่าวตะคาเลยเสียสู้ได้อ่ะยังผิดแก่อ่ะมุ้งได้อ่ะดูดิตองมาเปลี่ยนตริยะได้ตรุบ่มุ้งเนาะเนาะคิงๆเมเมเลลิซะซาเนแก่ได้เจ้านี่บ่ดิเปลี่ยนตริยะได้เนาะ เอ็มดันฉิดตาเลยตรุเนาะงาบัวกูตะนี้ตะพงอดิเบ่ชื่ออ๋อดิเนี่ยตรุลุกไปแก่ตาเนาะตะนี้ตะพงอ่ะเป็นงาบัวตายาอ๋อสู้ไปอ๋อตรุผีไปแก่เนาะตรุไม่ชื่องาบัวอ่ะไม่ปิสุตะเกลอกงาเดี่ยวแท้นี่รู้มั้ยเดี่ยวแท้นี่อยู่ในงาบัวไม่ปิสุเออเมียอาจุกูสอนแยกนี่เนาะกูก็เลยตู้อกุญีเปตู้ก็เลยกูอกุญีเปมากูก็เลยตรุกูเมตตาฤกรุณาฤอัญญาฤเปมาตรุเสียเมตตากรุณาฤกูเลยเว้ยอยู่มา ธรรมะบัวตะมิ้วตายาได้ปี้สุนี่เนาะตรุติดาฤกูก็เปล่าไปแล้วงาเตี่ยวแท้มวยก็งาเตี่ยวแท้จิตได้งาก็ไม่ติดหรอกเนาะตะไม้เสร็จๆปัญญาชินนูนูเยิกได้สาไปเลยงาพัดแค่แล้วตรุเจตสุแล้วมันจี้บาเนาะเออสุรากะตีกานี้มาตอรอกูอเมียนมันยาบาเนาะตอจี้กูลิ้นๆแน่ๆกูอเมียนมันยาบัวเนี่ยตําโมกูแล้วติดเลยอายาๆได้เนี่ยตําโมกูติดล่ะเนาะไอ้ตําโมกูติดล่ะเลยสวยธรรมะ ติดแต่ชื่อเนี่ยไม่กล้าหรอกตริปัญญาก็ก้าวล่ะหรอกดิโลอี้โหจิตก็ติดเป็นนี่ดิบิโมเนี่ยเนาะไอ้ติดเป็นนี่โหเจื้อสุตินไล่ตาเปล่าๆหรอกไม่เลยวุเนาะบลูมาตามันอยู่ในอดิเบกก็อํานาจแค้นมาเลยเนาะแม่คลีก็มีแต่ตาจาเลยไอ้แม่คลีโหเจื้อสุตินไล่ตาไอ้นี่ชื่อมาผิดเลยอติญญาเปล่าๆหรอกไม่อยากตัวก็บ่บาเจื้อสุชื่อเลยหรอกดิโลเปล่าตัวก็ดูเอ็ดโหลเนี่ยลิโหเจื้อสุติน ตัวเนี่ยไอ้เนี่ยมาตัวดูป่องเนี่ยล่ะกูเว้ยเจื้อสุตินเนี่ยเนาะตัวอัตถ์ชื่อหมูตะแม่เนาะตัวตัวยักษ์เล็กนี่สู้ก็เซ็งเนี่ยล้างน่ะจี้บ่เว้ยวนตาเนี่ยดิโลเซ็งๆนี่ก็มีเนี่ยล่ะกูก็ตะเนี่ยเพียงก็บ่มาตะเมียวปี้สุนนี่แหละเนาะดิเนี่ยคลีอ้อแต่ตาวจ้าล่ะกูก็ตะเนี่ยเพียงบ่มาตายาเนี่ยแหละปี้สุนนี่แหละไอ้หลูผิดล่ะเออบากูเว้ยจี้ได้บดุกูเว้ยจี้ได้จี้ได้เจื้อสุตินเนี่ยเซ็งเว้ยผ
ลากบ่าวตัวแอสโทรนอตเดียวอาจารย์ตุกุไรตวงเนี่ยได้ไอ้ขวยกูกูหน้าท่องได้อ่ะกูนี่นามเองก็อยู่ติมาหม่ําไม่หรอกเนาะตุกุไรก็เลยไอ้ตวงนี่เดิมมาตุตวงตวงกระบายอยู่จี้ก็ตุตวงตวงปรมาตะบายอยู่ปัดเลยไอ้กระบายอยู่จี้ตุกระสะกะตะกาเปียวตวงอาชิงย่าได้ฉิมมาบ่ตุมาตึกบานเนี่ยบัดไปสันตะมุลัวได้ฉิมมาสิบาเลยเจนเนี่ยอะไรฉิมมาตัวเป็ดกอนี่เลิก
Lawa mah ada kamera leh, tiap berbual itu lawu. Tapi kalau bahagia leh sebab, lawa mah ada emisi. Malu macam tu, moisture emisi, mikro emisi. Lawa mah, ye macam tu ya, sanjau emisi, je emisi, itu modi emisi, ye emisi, no. Lawa mah, bahaya mah emisi, ye ni dah mah emisi, no. Lawa mah, bahaya mah berjaya. Total complete silence. บ้าๆมันจ๋าอ่ะอ้ามันไม่ใช่จ้องเนี่ยเท่เลยสิเลยมันไม่ใช่เลยเนาะไอ้ตัวเนี่ยตัวกว่าอยู่กูเปลี่ยนแล้วสังกว่าอยู่ท่านจี้กันมาเรานี่แต่กว่าอยู่อ่ะล้าไล่ตาบิวตี้ฟูลเวิลด์เนาะตัวลูกค้าซ่ามาสรแล้วมันไม่มั่นซะเพราะคันซ้าจี้ไล่ป่ะเนาะลูกนี่กว่าอยู่เพชรซีเนี่ยล่ะพ่อๆเนี่ยตลอดติดนี่ลูกติดเปล่าชินเลยเนาะกว่าอยู่ไม่เพชรซีป่ะกว่าอยู่อ่ะโดดเองมา กูเองกูเพี้ยสิไหนไปก็ไม่จำเนาะตัวเพี้ยวินะตัวกวาดีกูเปลี่ยนแล้วเราตัวนี้มีอะไรเลยกวาดีอ่ะน่าไล่จ้ะเนาะดูมันเพี้ยสิจริงดูดิเพี้ยสิไม่จำเลยไม่เอาไอ้จ้ะตอนนี้ชิมาโมดอกเนาะดูแล้วเรื่องนี้ตอนนี้ชิมาโมดอกกวาดีกูชิดเลยสิกวาดีอ่ะล่ากูเนี่ยสิกวาดีอ่ะตั้งมือท่าเลยสิกูอัปเรชั่นเลยนะเนาะเบลูมาตุสกันเลยเบลูมีอ่ะน้องสงกวาดีกูเปลี่ยนแล้วเด็กมายืนยันเลยว่าตัวอันตัวมันเพี้ยวเนาะ กูเปลี่ยนอารมณ์เนี่ยมายืนอยู่ที่ไหนเนาะแล้วนี่ท่าไหนนี่เลยครับว่าท่านี่อะไรกันท่านี่ไอ้ที่มันจะคู่แท้ขึ้นมาไม่ได้บาลุนดีมันโดนลมยาเลี้ยงยาเบี้ยใจเนาะเขาเลยรู้ว่าเออเรามาเดียร์เราโดนเต็มมาเลยแต่แกเอ็งยี่เป็นอาชีพเออดีขาดแต่แกเอ็งยี่ต้องมุ่งเสียบุญเลยสาวเด็กพัฒนาเราตัว ลูกยาแต่มันเสียจนลูกยาเปล่าเปล่าว่าไอ้เราลูกยาเราจีกันเลยอ่ะอันนี้เปล่าเปล่าเจ้าเจ้าอะไรเนี่ยสุดท้ายเดี๋ยวจะเปล่าเนาะเดี๋ยวออกซิเจนเจ้าตัวเราเชื่อออกซิเจนมาสตาเจ้าละไหมมาเข้ามาไปรู้อุบะไม่ยอมมาไปรู้ชีบาลูกยาเนาะเออไอ้อันเดรย์อะไรสิมาดูว่าชีจีอันเดรย์จะอะไรมาเนี่ยอะไรสุดท้ายแล้วเนี่ยตัวดีละเนาะผู้ขันซาละตัวไอ้ที่ดีเนี่ยเปล่าเปล่ามาเลือกเนาะ แต่เมื่อเดือนกูเข็ดดูเนาะกูบอกว่ามากูได้จงเงียบกูได้เลยเชี่ยข้ามแบบเบี้ยแบบตีนี่ได้ข้าร้านนี่ได้ย้ายสิเนาะแล้วผมมองยังมองยาวได้แต่ไงยิ่งเนี่ยดูยังไงแต่ไงยิ่งเนี่ยดูตัวได้ยิ่งเดินเบี้ยวแต่ไงยิ่งเนี่ยดูเสียใจมากงาบัวมาตัวรู้สิตัวรู้จักงาบัวแต่ยูยี่สิบเนี่ยแต่ยูอดีตเป็นสิตัวเนี่ยดูอะไรตัวรู้เบี้ยวอะไรแต่ยูจีนามุยาเนาะ กูเปลี่ยวคนยานเลยละกูเว้ยตัวเราวันทารุจิตรีเนี่ยงาตีดาลีนั่นเองงาเปลี่ยวเปลี่ยนใช่ไหมอันนี้ตีรู้เรื่องกูเนาะนั่นเลยรู้ตีเลยอันนี้นั่นเลยรู้เปลี่ยวเปลี่ยนใช่ไหมอ๋อเปลี่ยวอะไรละกูเว้ยกูอายาเลยจีนเนี่ยกูเอ็มดาลูกจีนเนี่ยรู้กูเรื่องเนี่ยเปลี่ยวอะไรละกูว่ากูบอกว่าเด็กเด็กแต่ยูยี่สิบเนี่ยเนาะไอ้รู้ตีนี่เราจะจับแต่ยูชิ้นจริงกูเลยเว้ยแต่รู้ตีจริงเนี่ย บัวอุดตันบูทาวาตัวนี้โน่นเลยตันบูทาวามีบ้านอยู่เลยตันบูทาวาชีวิตอยู่ตัวยาดูตันบูทาวาไม่ใช่เลยขาดใจหรอกมาตันดานี่ลูกอะไรก็เหรอเราจะตัวนี้แล้ว I make the tides of breathing my life and death ตัวพี่ตัวนี้นั่นหมายถึงว่า I have no divine power นั่นหมายถึงว่าตัวอิดิบะไม่ใช่หรอ อาจารย์มีอะไรบารีมีสิบ่าวเนาะทุกผู้เชี่ยวเราไม่พันเซนไปไหนบ่าวดูดอ I make honesty my divine power นะฮะยูดาบุกเว้ยตัวเอจิบ่าวเช่นนี้ลุทาบารียูดาบุมาตัวเกี่ยวกับเอ็มนันจีมาเลยตัวเอจิบ่าวสิบ่าวยูดาบุสุดาเลยฉันไม่มาเลยยานันนงกียูดาบุสุดาอัลลอฮ์ลงเข้าไป แต่ยังดียูดามุพยามุเนี่ยมาเจอเราพยาโอเร่ตุกันเดินนารอดคุมาแต่ว่าหัวนักฆ่าเส้นไปแล้วหัวท่าไรสิเดี๋ยวช่วยเลยเราเปลี่ยนกูยังมีเราอยู่ที่อ๋อมาเมียรู้ไหมผู้สุสานตุผู้สุสานเนาะพยามายังไหมอ๋อลงพยามายูดามุพยามุไม่ใช่เรื่องอะมันเดียวไม่ติดเนี่ยอามาโอดี Amanda ni mabepi, lo, abis ni dekuku, tibu jima,
tu ne thai tan de nei bon ni ni shi ma ya no da wo ta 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 ka ga na long twin si ta khu khu ko ti chin tu ne tan de nei bon ni ni shi ma phi nei bon thai bon ko pyaung lai yin ti bon pyaung da le no a la wo le yin no le pyaung ba le a khu lo wat tha de in ji de ko chwet lai lo da ko lo a phyu wo ji lai sa ma a ni a wo ka le a phyu wo san na le sai ka na na pyaung da le กูก็ได้อวกาสอะกูก็เปลี่ยนแล้วตัวเสร็จเนาะไอ้หลูเวงาบะตีละส่องเต็มจิไล่สึกกะตะมิ้วเปลี่ยนมาชิบะตีละส่องเต็มจิไล่ตะมิ้วปูปิ๊ดเปลี่ยนมาเสมาตีละส่องเต็มจิไล่ปูปิ๊ดเราต้องมาเปลี่ยนแล้วตัวเนาะเออปูตีจริงเอ้อน่ะแท้ตันเนี่ยณีบงไทบงกูปิ๊ดขึ้นมาเพิ่นเนาะเออแล้วจากยูโรตาตาณีละรู้สิยูตาลาณีนี่อติเนี่ยกูเด็ดเลย Without honesty, there is no real growth. Real growth of your growth is my real power. I live with just now. You are a machine, they get a sema, certain dinner, lean and mood, ginger, mood, jibuam, two temps, machine and mood. ကြောင့်စိတ်တက်တဲ့အတိညာတကယ်လေးနဲ့မှုရင့်ကျက်မှုကြီးပွားမှုဖြစ်ပေါ်ဟာယူသားမှုမရှိမဖြစ်လိုအပ်ပါတယ်။အဲ့တော့ယူသားမှုမရှိမဖြစ်လိုအပ်တဲ့ဆိုတော့ဘယ်ကနေစရမလဲ။ကိုယ်မယူသားတာကိုကိုယ်သိနေရတယ်စရမှာ။နော်ခီးတစ်ခုကြွားရဲဆိုတာရှင်းနေနေရတယ်စရမှာ။နော်ဆိုတော့ဘုံဘဝလူတွေကိုဟိုနာမည်စုတ်တက်ပြီးခေါ်လိုက်တာမဟုတ်ဘူးနော်။ရာထိုင်နှုန်းကြီးယူသားမှုကအလုံးမဲ့ခက်ပ
Without honesty, there is no freedom. Without honesty, there is no freedom to our level. ဒီကတရားကိုလိုချင်လို့သိလို့တံမိုးထားလို့တရားထိုင်တာလား
लोजिन सुरा माले वे अखू फिर जो दिया चीज छिपा लोबा फिर नहीं लोबा लो तो ये तीन तत्ती यू यू दादा चीबू लोरे नो प्याल न्याय नो लोबा फिर ना उबे दा लोबा हो बाबू अन्यायी सिंगी रिपो प्याल लोबा हो लोबा हो बाबू लो न्या ढोरा हो ढोरा हो बाबू लो प्या न्या माना हो माना हो बाबू लो न्या एदा मिस्रिया एदा मिस्रिया महू बाबू सभी न्या ကိုကိုညာတာဒီအမှန်များပါတယ်နော်အဲ့တော့ချုပ်တကားတွေမှတွေကမိဘဘိုးဘွားအစဉ်ဆက်ကဘုရားဘာသာတရားကိုအမှန်တန်ကြီးညိုလေးစားကြတယ်ဟောကျောင်းကံဘုရားတွေလူကတန်းခဲ့တယ်အဲ့လိုဆိုတော့သူတို့စိတ်ထဲမှာကုသိုလ်စိတ်ကတော့အများကြီးဖြစ်ပါတယ်နော်အဲ့တော့ဒီကနေ့ပတ်သက်ပြီးတော့ပြောရဲဆိုတဲ့အခါကျတော့သူတို့ကဘယ်လိုပြောလဲဆိုတော့တပည့်တော်တို့မှာဗျာလောဘတွေဒေါသတွေမာနတွေအိဗံမစ္စရာတွေမရှိပါဘူးဒါ
sign or Duma, nobody ran there, let you see next year. There are a whole lot of money. Do though, any regard in the money way. This is the Takataka building. Loba, a pretty young damn yarage. Don't I a pretty young damn yarage. Loba, the shoe net. Yenapo, a mule, subro, two mamma di on that day. The Pomono could have to say to my book, and I will be anti with a mania. But loud young, Loba, a pretty young yarage. ငါကလည်းပြုမယ်လို့ဒီလိုဆွဲလိုက်တာကစဟုတ်ရဲ့လားလို့ကိုကိုကပြန်မေးရတယ်။တော်ကလည်းပြုဖို့ဆိုတာကဘုရားဟောတဲ့အစိုးမကိုသူများသိအောင်လိုက်နာအောင်ကျင့်သုံးပြောတာပေါ့နော်။အဲ့ဒီထက်မှာငါဂုံရှိဖို့ဆိုတာလေးတော့မပါဘူးလား။တော်တော်ကိုမေးစရာရှိတယ်နော်။ဆိုတော့ပြန်လို့မေးရတယ်ကိုကို။အင်မတန်ပြည့်ရမယ်များပါလေ။နော်။ဆိုတော့ရိုးရိုးသားသားကြည့်ဖို့လိုတယ်။တတ်တည်ရှိဖို့အင်မတန်လိုပါလေ။ကိုအကြော
ကိုယ်ကိုကြောက်ကိုတကယ်အမှန်တည်းသိဖို့ဆိုတာအင်မတန်ယူသားဖို့လိုပါတယ်နော်ပြန်ပါလောကမှာသူများကိုမလိမ်တာအဲ့ဒါတော်တော်လွယ်သေးတယ်နော်ကိုယ့်ကိုယ်ကိုမလိမ်ဖို့ဆိုတာလားပိုခက်ပါတယ်နော်ဟောလူတယောက်ကပြောတာလေးတရားလို့ထပ်ပြောလိုက်တော့ self knowledge is no good news. Without honesty, there is no hope. Yodamu Michigane, Tiayavuya, Loa, Yolinja Michiba. So, what am I saying, Maro? At the Lubeku, Gunyari, Kubanji, and Gunyari. ကြည့်ကြည့်ကြည့်ရတော့တော့အင်းနဲ့ဒီညာရီတဖြည်းဖြည်းပါကြတဲ့ခါကျမှတရားတက်တယ်နော်ဆိုတော့တရားထုတ်တဲ့ခါမှာကိုယ့်ဆရာသမားများကတရားစစ်တဲ့ခါမှာမသိဘဲနဲ့သိဟန်ဆောင်လို့မပြောဘူးအဲ့ဒါအင်မတန်ဆိုးပါလေလုံးဝမပြောဘူးလားယူတဲ့ပြတတိတော်တော့တရားထုတ်လို့မကောင်းဝင်မကောင်းဘူးလို့ပဲပြောလိုက်ပါပဲမတွေ့တဲ့မတွေ့တဲ့ဘူးပဲပြောပါပဲနော်ကိုယ့်ဆရာသမားကကိုယ့်ကိုကျင့်တဲ့တော့အထင်ကြ
ကိုယ်မှာလည်းပဲအတောင်းမြင်စီချင်းဆိုတော့ကိုယ်ကိုယ်မှာလည်းအတောင်းမြင်အောင်ငါတို့တက်တက်တို့ကြားရင်တိတွားငါဆရာလည်းတော်တော်ပြိုသွားမှာပဲဟုတ်အဲ့တော့သူစိတ်ချမ်းသာတော့ငါတို့ဆင်းပြီးတော့တော်တော်ဒုဒက်တယ်ဆိုတော့ညာလည်းရှိတော့တခြားကိစ္စနဲ့ညာတော့ထားပါတော့တရားကိစ္စနဲ့တွက်တယ်လို့တော့လုံးဝမညာပါနဲ့ Without honesty, nothing is real. Without honesty, nothing is real. Without honesty, nothing is real. Sekuyen
I make honesty my divine power ဆိုတာအင်မတန်လေးနဲ့တဲ့စကားဖြစ်ပါလေတကယ်ယူတာလာလေလေအဲ့ယူတာမှုရဲ့တတ္တိကိုပိုတိလေလို့ဖြစ်လာပါလေပိုးပြီးတော့ယူတာခြင်းလေဖြစ်လာလေယူတာတာကစိတ်ပင်မမှုအင်မတန်တက်တာပါလေစိတ်ဆင်းရဲမှုတန်တက်တာပါဘာတစ်ပိုက်က I have no friends နာမတငယ်ချင်းအပေါင်းအသင်းမိတ်ဆွေမရှိပါဘူးအဲ့တော့လူရလို့ဖြစ်လာရင်တငယ်ချင်းအပေါင်းအသင်းမိတ်ဆွေဆိုတော့ရှိစမြဲပါနော်ဒီဘုံဘုံတော်မှအခုပဲပြောနေတာအကြောင်းနေပဲတငယ်ချင်းတွေနော်အင်တန်ချစ်စရာခင်စရာကောင်းပါတယ်လို့ပြောနေတာနော်ဒါတော့ရှိပါတယ်သူပြောချင်တာကဒီပုဂ္ဂိုလ်ဆန်တဲ့တငယ်ချင်းကိုပြောတာမဟုတ်ဘူးနော်အင်မတန်တရားသဘောနဲ့နည်းနည်းနည်းပြောချင်တာဆိုတော့နန်းသဘောဆန်တဲ့တငယ်ချင်းကိုသူကပြောချင်တာနော် I make my mindMy friend, this is all you. I'm not done yet. Come on, Sabi, one number, a Gabia, one number, a Duke, one number, a Diala, one number. We met that. I'm not done. What are you? This is all you. Charlie, Yale, but I'm not going to get a good one. Come on, let's have a Yale or Obama. The woman, come on, Sigali, Yale, Tamu Chalumia. The Ludia, which you look in the lesson, be me, this is be me.ဒီပစ္စည်းကတစ်နှစ်တိုင်းနဲ့တစ်နှစ်တိုင်းပေါ့တုံးလိုက်ကုံတော့မှာနော်စားစရာပေးရင်တော့တစ်ခါစားပဲနေပါပါနော်ကုံတော့မှာပဲနော်စကားလေးတလုံးတန်ဖိုးရှိတာကိုသူ့ကိုပြောပြရတယ်လို့သူကလည်းတန်ဖိုးထားတတ်လို့နော်လက်ခံလိုက်တယ်ယူလိုက်တယ်ဆိုရင်ဒါတက်တလုံးကျူများတော့နော်တန်ဖိုးမထားတတ်တဲ့လူတို့ပေးရင်တော့တန်ဖိုးမရှိပါဘူးဘာလို့မှလဲဆိုသူ့ပြစ်လိုက်ပါနော်တန်ဖိုးထားတတ်တဲ့လူကိုစကားလေးတစ်ခုပြောလိုက်လို့ရှိရင်သူကဒါလေးကိုတီချာမှတ်မိသွားတယ်နော်စိတ်ထဲမှာဆွဲမြဲပြီးမကြမ်းမကြပြားပြီးနှလုံးသွင်းနေစင်ကျင်နေနှလုံးသွင်းစင်ကျင်နေတဖြည်းဖြည်းစိတ်ထဲမှာစင်တာမရညာနဲ့ပွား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 လာတယ်နော်ပွားလာပြီးတော့တရားထုတ်ရင်းနဲ့တော့ကြဘွားကနေဘာဝနာမရညာဖြစ်လာတယ်ဆိုတော့ဘာဝနာမရညာဖြစ်ဖို့ဆိုတာဒီတုဒ္ဓမရစင်တာမရညာမျိုးစီပြီးတော့လိုပါတယ်နော်အဲ့လိုဆိုရင်သူ့မှာဘလောက်အကျိုးများသွားပြီလဲအဲ့တော့ဒီစကားလေးကိုကြားဘုံဘောကလည်းတငယ်ချင်းမှန်ခင်တတ်တယ်ဆိုတော့I make my mind my friend to this girl only. Sing the logo, the logo, Jimmy was it? Eminent Nipped by Indian Roger got his girl. A good sick, go missy, Pion, no name, go. Eminent Yiji is about the Boba. You don't know me, good sick, good young Lupin. Missy Lupin. Taja, Malukan, Miai Lomi, bro, this is Emily, Miai Jundia.ဒီကရမရှလာကဘုံဘုံမြကျင်းနာကိုရောက်ခဲ့တော့အဲ့ဒီကဘုရင်စီဝါဖြတ်တဲ့ဆေးရုံမှာအဲဆရာဝန်ကြီးကဆေးရုံကိုကြွပြီးတော့တရားဟောဖို့ဖွင့်နေသွားရသေးတယ်နော်သွားတော့အဲ့ဒီဆေးရုံကဆေးဝါဖြတ်နေတဲ့လူမာတွေတက်မှာမွတ်စလင်တွေလည်းပါခရစ်ယာန်တွေလည်းပါဘုရားဘာသာတွေကတော့အများကြီးပါနော်အများကြီးဖြစ်တယ်သူတို့ထိုင်တဲ့ခါမှာတခြားကဘုရားဘာသာတခြားကခရစ်ယာန်နဲ့မဟုတ်ဘူးအယောတော်ဗုဒ္ဓဘာသာဝင်တက်တက်ကိုတိတက်ပုစုခွဲပြော့သူကထိုင်လိုက်ကိုအစီအစဉ်လုပ်ထားတာအဲ့တော့ဘုံဘောလည်းရောက်တော့ပြိတက်ကဘာသာပေါင်းစုံရောနေတော့ဟိုတစ်ခါတည်းကိုလိုလိုဆွဲပြော့ပြောလို့မဖြစ်ဘူးမပြောချင်ဘူးငကိုတွေကလည်းပြောချင်စိတ်မရှိပါဘူးအမြဲတမ်းပဲကုငချင်ကိုချင်တဲ့စိတ်မျိုးမထားပါဘူးနော်တော့ဒီပြိတက်ကိုပြောဖို့ရဘယ်လိုများပြောရမလဲလို့စဉ်းစားတော့ကိုယ်ကိုယ်ကိုချစ်တတ်ဖို့ဆိုတော့အဲ့ဒါကိုအဓိကထားပြီးတော့သူတို့ပြောခဲ့တာနော်ကိုလုံနေတဲ့ကိစ္စတွေကကိုယ့်ကိုယ်ကိုချစ်ရရောက်ရလားဆိုတော့အသေးစိတ်ဆွေးနေတာနှစ်လောက်လောက်ကြာပါတယ်နော်ဆိုတော့ဒီမွေးစွာဆွဲတဲ့လူကမွေးစွာကြောင့်ပတ်စံအများကြီးကုန်ပြီမွေးစွာဆွဲမှုပြုဆိုတော့မွေးနော်အဲ့လိုမွေးတဲ့လူတွေအများကြီးကြာပါတယ်နော်ဆိုတော့ကျမ်းမာရေးထိခိုက်တယ်မွေးစွာဆွဲနေပြီမျက်နှာကိုကြည့်လိုက်ရင်တည်တယ်မျက်လုံးကိုကြည့်လိုက်ရင်တည်တယ်personality အင်တန်ညလာတာထိုင်တိုင်းမှန်မှန်ပြည်ကြည်လင်မှုရှင်လာမှုသူ့မှာမရှိသူ့မှာတတ်တည်လည်းမရှိဘူးဝိဉ္စဝါဆွဲနေတယ်တခြားလူကြောက်ကိုမြင်တဲ့အခါမျိုးလုံးချင်းဆိုင်ပဲသူမကြည့်ရဲခေါင်းလုံးပြောနေတယ်လူတော်တဲ့သူမတိုးကျင်တော့လူအတန်းဝင်းရဲ့ဝိုင်းကျင်မှုသူခါတယ်ဝိဉ္စဝါဆွဲနေလို့သူ့မှာမယုံတော့ဘူးသူ့မှာမလေးစားဘူးနော်ကြာမကြီးလည်းထိခိုက်တယ်အသိဉာဏ်လည်းပဲထိခိုက်တယ်နော်ကုန်တိတ်တာတိတ်ခဲ့တဲ့အတောင်းရဲ့ကျင်မှုကိုခါတယ်အတောင်းကျတဲ့မှာထိုက်တန်တဲ့နေရာတနေရာမရဘူး
हटावे या लेज़ा मु योजी मु चिके मु आको मु मामा में या नो तो लूटे आप चला रहे सुई तू मार्दाई वाई शीमा आप चेते हो तो छा रे वो तू छा उन्हें नहीं देखा उन्हें कोई था लो शीमी ने अलू लोगे पीड़ा रे तू रिसर्च शीमा पिया लो यो पिया रे टीर नो कम्युनिटी शीमा चेते नो लू आले वे टी आउट एक हुए नहीं अदर मंदे रामा बोवा रो दी रामा नो तो लू आ पवन चेते अदर वाई ने निया रे तू जो कू जो सौ कू जो ये तो तेलो गे लू आ बोवा चिना मु मिया ने तू तो बाहर जो कू सौ मु सो रे निम्या दे तो बो पामा ले वे लू आ बोवा चिना मु या जो बोवा वो चिना चिन अम्या जो कू सौ बा ने ने फिर भी सौ बा कू नी कू हने कू सौ बा कू हा कू बल्ला कू जी सी ओ सा रे जो वा छांगा ने ने तू या जो कू मसा ये चिना मु मिया ने दी अम्या जो सौ मु सो रे तो बोवा लूरी ये सिखे मा मन में शंशाई पाला रे तो बहुत कुछ है लोग कुम्भ ना यों जी अचानक तो कुकु जान तो वहाँ सांबर अम्याजो वो मसाले इंदा मा लूरी ये सिखे मा अम्याजो वो सांया मा फिर मैं सुबह तो बहुत ले आ अखंड जाने नहीं शी लूरी ये सिखे मा काम होने दिन दे निम्न दे अभी निम्न लोग आ रहे हैं जिन्हें अखंड जाने वे शी वो आसे से का पारमी देखा तो लूरी मा शी बा लूमा पोटेंशियल अम्याई शी दे अम्यूनी शी अरे पोटेंशियल सी दे मा अरे लेम दे निम्न दे तब और ये वो तीजने निम्न दे लोग दे वो लोग चीने तो ले अखंड जाता है वे लूटाई मा शी लोग मोना योंजी दे से बिना सागर जी उले ने पंगा जली लगे त्याग हो रहे त्याग वो रे से जाने पना वो रे उले वे लेकिन वो में आठ लगे लूट भावा वो ती चली लगे कमा अरे कौन जिंदे तो बोहा लुढ़ाई मार्शी रे सुना वो लोग आ चुन जाने सी जाने आम सी योजी रे तभी ये चुल लिया वालों सोने रहते सेवा जा मैं आई चुड़े हो निंगे रे का कौन कुए मैं आगे लुगा कौन ने बेका आप ही रहो मैं आगे लुगा कौन जिंदे का तो मुई हाँ वाले लो योजी वाले हो सोना का मशीन बुला दो शी वाले हो लुमा सोना इंदे तटी ले अरे कौन आ रही हो पोलो वाले ले कुम्हार को चिन्ना मुको याले अरे अकेले जान को बुझाओ कौन आ रही हो लोग के मयालो सी ऐसे लोग कुम्हार को मचिन्ना डो दिलू मा कौन ने डका म्यांम्यां पाला रही ले कौन आ वो मलो वाले कमा मचिन्ना मुको चिले अरे तो ठेम तो ने ले आ बुम्यां ने ตัวเตียทุจินเนี่ยวาทนาอโถปาไล่ตัวเตียไม่ทุอย่างตูไม่เปียวหรอกบายี้ลงนี่ลงนี่บลาวไปออมเนี่ยออมเนี่ยตูไม่เปียวตูเตียทุแล้วเปียวตัวล่ะสิฉันน่ะเนาะตัวกุกุกูตูเนี่ยเนี่ยเนี่ยกามาไม่ได้เนี่ยเนี่ยเนี่ยเราชื่อจินเนี่ยชื่อมาป่ะเนาะเนี่ยไดมาไม่ได้เนาะตัวไอ้ตัวก้าวหน้าโหลขึ้นเนี่ยตัวอะไรนี่ลงเอาเลยสิไม่เปียวไม่ชินผิดไปตะชู่เสยยอดาดาวมาขึ้นเนี่ยตะชู่มุยิสุวาซวยได้เลยสิ มุยิสุวาซวยได้ดูเลยบ่มัวอเมียนนั้นเล่ละมาเนาะโหอเมริกันยกตัวละเว้ยมุยิสุวาซวยดูดิตลอดแม่เนี่ยเนี่ยตีก็จ้องแกตัวดิเตียอ่ะทุจันนี้เนี่ยเว้ยมุยิสุวาเป็ดอ๋อตรุก็เลยเว้ยอกุญญีอายิเป็ดแกเนี่ยตะชู่เลยเป็ดไปเนาะไอ้หลูมุยิสุวาซวยดูดิเสยยอดาเป็ดๆเนี่ยตีๆจะเล่ละจิได้คําดีหลูนี่มาดีหลูเล่มัดแต่ตีนมุเนี่ยเนเน่ๆเลยอย่าดิกูตีจินใส่ตลอดเมี้ยๆปาเนี่ยเลยสรุปตุยอ่ะ ถ้าเปลี่ยนอยู่ในเนี่ยไม่ใช่ดีลูกเนี่ยไม่ก้าวหน้าลงเลยดิบาจองตรุมาดิลูกตะคันชีลูกเปลี่ยนเนี่ยมาเลยห้องนี่เลยล่ะตรุอ่ะตะชาเกษตรนี่ตรุเสิมมนต์ซาတော့เสิมมนต์ซาเว้ยเนี่ยซ้ายซ้ายเนี่ยไม่ติดเลยไปกูยกตัวอะติทุติมีๆๆย่ามะล่ะสรุปว่ามุ้ยเสวาตัวลงไปอ๋อชั้นตาทุติมีๆย่ามะล่ะสรุปว่ามุ้ยเสวาตัวลงไปเตียทุเลยลูกอติทุชั้นตาทุก็ย่าตัวได้คําโล่งๆมุ้ยเสวาเป็ด เออเออเตียกูတော့ဘုံဘုံဟာဟိုအဆက်နှိမ်ပြီးတော့ပြောတာမဟုတ်ပါဘူးเนาะတရားအဲ့ဒါတစ်ချက်ဖြစ်ပါလေเนาะအဲ့တော့ဒီလေးနှစ်တည့်မြင့်မြတ်တည့်တဘောကိုလူကျင်ပါလေးနဲ့လောက်ခွင့်မရတဲ့သူဟာဘဝကိုကိုယ်ပြည့်စိတ်ပြတ်တတ်တယ်เนาะဒါကိုလည်းပဲမိမိရဲ့နည်းနည်းကိုတွေ့လေးနည်းနည်းအခန့်ရှိလို့ပြောတာပါเนาะလုံးမယ်ဆိုရင်လောကီဘက်ကအများကြီးခင်နေမှလည်းနည်းပုံပုံလည်းမလို့ချင်လောကီကို
Kalau adi mui sewa soal itu, no, jangan mai le tikai tu, mui le kau ni, lo kau ni biar dia kau ni kalah,
came and got it. Pawanji and Wangji moved like her, and also each other bloody on killers. Niva Raza in war Mount Chai, may him was him. Imam Nido. So, Mankley, the Mamibaga, and we got some good daddy, Chaya. To our pitching up, you can't be the road, you know. No? Tell out you on Pierre. In Madame Chibi, Miba, now Soma, Lemakan, no, you reject, no one look like her. The shoe. ဟုတ်တော့ပဲကြားတယ်ဒါတော့တုံးတဲ့ကျော်ပဲရှိတယ်ဘူးရေစွာထိုးလိုက်တာလွန်တော့တော့သိသွားတယ်ဒီလိုတွေ့လို့ကဒီတယောက်ထဲတော့မဟုတ်ပါဘူးအများကြီးရှိမှာပါနော်ဒါတော့အဖြစ်ဆိုးကိုရောက်လာဘာလို့ကြောင့်ကိုစိတ်နော်အဲ့တော့ကိုစိတ်ကကိုရန်သူဖြစ်နေပြီဆိုကိုကိုချစ်လာလို့မင်းချစ်တယ်လို့ပြောမှာပဲနော်အခုဒီလူတွေကသူတို့လုံးနေပုံကကိုချစ်ကိုစိတ်ကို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 ချစ်ရရောက်ရလား ရဘူးเนาะကိုကိုကိုတကယ်ရဲ့ရဲ့ဆက်ဆက်လုပ်လိုက်တာရန်သူတောင်မှတလောက်လုံးနေမှာမဟုတ်ဘူးရန်သူဘလောက်ပဲအကျိုးထားတယ်ဟာပြောတော့တလောက်ကြည့်တော့မလုံးနေမှာဘူးเนาะမိဘမေတ္တာပါကုန်ခန်းတော့သူတို့မလုံးနေမှာဘူးအခုကိုကိုကိုအဲ့လိုလုပ်လိုက်တာဘလောက်ရဲ့ဆက်ရရောက်တယ်ကိုစိတ်ကကိုရန်သူတို့ကတော့ပြောမှာကိုကိုကိုချစ်တယ်အမှန်တော့သူတို့ကကိုကိုကိုချစ်တာမဟုတ်ဘူးအဲ့ဒီအာယုံလေးကိုချစ်
ဖြစ်တာမဟုတ်ဘူးเนาะဆိုတော့ကိုယ်စိတ်ကကိုယ်မိတ်ဆွေဖြစ်သွားပြီဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ကိုယ်စိတ်ကမကောင်းတာလို့ကိုယ်မတိုက်တွန်းတော့ဘူးကောင်းတာပဲလို့ကိုယ်တိုက်တွန်းတော့မကောင်းတာလို့ကိုယ်တိုက်တွန်းတဲ့သူကိုယန္တုလို့ခေါ်တယ်เนาะကောင်းတာလို့ကိုယ်တိုက်တွန်းတဲ့သူကိုမိတ်ဆွေလို့ခေါ်တယ်ကိုယ်စိတ်ကကိုယ်ကိုမကောင်းတာလို့ကိုယ်မတိုက်တွန်းတော့ဘူးဆိုရင်ကိုယ်စိတ်ကကိုယ်မိတ်ဆွေဖြစ်သွားပြီတကယ်တမ်းကကိုယ်စိတ်ကကိုယ်မိတ်ဆွေဖြစ်သွားပြီဆိုရင်အဲ့ဒီလူကတကယ်ကိုလူဖြစ်ကျွမ်းတတ်တယ်အဲ့ဒီလူကတနေ့တခြားတကယ်ကိုကြီးပွားမှာတိုးတက်မှာစိတ်ဓာတ်ဒီအပညာလေးတကယ်ကိုအစင်တန်းညင်တော့မှာလူနေမှုအစင်တန်းတစ်ခုတည်းမဆိုလို့ဘူးနော်လူနေမှုအစင်တန်းဆိုတာကတော့စောင့်နေပြီဆိုရင်တကယ်တော့ကျင့်တတ်ဆရာကောင်းပါပြီဘလောက်တိောက်ညင်ရင်လည်းတော့မေးချင်တာနော်ဆိုတော့စိတ်နေသဘောထားနဲ့အပညာအစင်တန်းတနေ့တခြားမြင်လာဖို့ကကိုအရေးကြီးပါလေကိုယ်စိတ်ကလေးကိုပြန်ကြည့်ပြီးတော့ငါတို့ကြာစိတ်ဓာတ်ဒီအဉ္စဉ်လေးလေးနဲ့လာနေတဲ့ရင့်ကျက်လာနေတဲ့မြင့်မြတ်လာလဲလို့သိရတာတော့ကျင့်တ်ဆရာကောင်းတာမရှိဘူးအမတားရတာရှိတာပဲအဲ့ဒါနော်အဲ့တော့ကိုယ်စိတ်ကကိုယ်မေဆူဖြစ်လာပြီဆိုရင်တော့အဲ့ဒါတွေကဖြစ်တော့မှာပဲတော့ဒီစကားလုံးလေးကိုတကယ်ဆက်လာပါပါတပားလေးမှာစလုံးလေးတွေဖြစ်ချထွန်းပြီးတော့ချိန်ထားစီချိန်ထားအောင်မဟုတ်ဘူးဒါလေးကိုမြင်နိုင်မြင်နိုင်ငါစိတ်ကငါမိတ်ဆွေဖြစ်ဖို့လိုတယ်ဆိုတာလေးကိုတတိထားပြီးတော့ကိုယ့်စိတ်ကိုကိုပြန်ကြည့်ဖို့နော်ငါစိတ်ကဘာတွေခိုင်းနေလဲကောင်းတာတွေခိုင်းနေတာလားမကောင်းတာတွေခိုင်းနေတာလားဆိုတာပြန်ကြည့်ကြဖို့နောက်တစ်ပိုက်က I have no enemy ငါမှာယန္တုမရှိဘူးနော်ဘယ်သူကမှပြောရန်ကြီးလို့တင်စားပြီးပြောတော့မလဲ I make carelessness my enemycarelessness ဆိုတာဗတိမပါဉာဏ်မပါဖော့ဖို့တန်တန်လောက်တာကို carelessness လို့ခေါ်တယ်နော်ဆိုလူဘဝရဲ့အရေးသွေးကိုညံ့ဖြင်းသွားစေတဲ့အရာတွေမှာအဆိုးဆုံးက carelessness ဗတိမပါဉာဏ်မပါဖော့ဖို့တန်တန်လောက်တဲ့အလောက်ဘဝကိုညံ့ဖြင်းသွားစေတဲ့အရာမရှိပါဘူးနော်ပြောင်းပြန်ပြန်ယူလိုက်ရင်ဗတိပါပါဉာဏ်ပါပါနဲ့ဒေကိစ္စမျိုးကမစိုးလေးလေးဆာဆာအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့သဘောထားလေးနဲ့လုပ်တာတော့ဘဝရဲ့အရင်ကြီးကိုမြင်မှစီတာလည်းမရှိတော့ဘူးနော်ဆိုတော့ပြောရရင်ဟိုတရားစရာလုံးနဲ့ဖြည့်ပြီးပြောမယ်ဆိုတော့တတိပဋ္ဌာန်တရားကိုပွားများပြီးတော့နေတာဟာဘဝရဲ့အရင်သေးကိုမြင်မှဖို့ရအကြီးမားဆုံးထပ်ပံ့မယ်နော်တတိပဋ္ဌာန်တရားကိုမပွားဘဲနဲ့မိတိမိလျော်နေလို့ရှိရင်ဘဝရဲ့အရင်သေးဟာမမြင်မှလာတော့ဘူးသောဝနေရတော့လူနေမှုစင်တာတော့မြင့်ကျင်လည်းမြင့်ပဲဟောဒါတော့မပြောနဲ့ဟောဒါကြောင့်လူတွေအတွက်ကြောက်စရာအကောင်းဆုံးဟာအဝိဇ္ဇာမောဟ ignorance mindlessness အမိမိပြောလိုက်ရတယ်နော် ignorance mindlessness carelessness ပမာဒဒါတွေပြောလိုက်ရတယ်နော်ဆိုတော့ကြောက်စရာအကောင်းဆုံးရန်သူကအဲ့ဒါတွေပဲမောဟအရိမပါညာမပါပေါ့ပေါ့တန်တန်လောက်တဲ့သဘောပဲအဲ့ဒါကိုကိုဉဏ်နဲ့ကိုတတိယဆင်းရပါနော်အခု
ดีซาย้อนเลยผ้าไปแล้วพ่อมาได้เปลี่ยนเปลี่ยวเปียดอ่ะพ่อมูเปลี่ยวเปียดได้ดีเด้ก็อารมณ์ปี่สงทัวไปนี่ไม่เปลี่ยวไหนเนาะพ่อมูไม่ตีได้แหละไม่มีได้ตะชั่วได้เลยกูตีได้แหละใช่มาเว้ยเนาะกูอ่ะกูแล้วไปตีอ๋อคนไหนกูก้าวเหมือนเนาะต่อไปก็ I have no armor ตัญจักกาอินทร์ရှိတယ်เนาะตัญจักกาอินทร์ဆိုတာသူတစ်ပါးကဒါနဲ့ဆန်နဲ့ထိုးလို့ရှိရင်ကိုယ်အသားကိုမထီအောင်အကာအွယ်ပေးထားတဲ့အင်ဂျီဖြစ်တယ်เนาะသူ့မှာตัญจักกาอินทร์မရှိဘူးဆိုတော့သူကဘယ်လိုနန်တဘောဆန်တဲ့အရာကိုမြာตัญจักกาอินทร์လို့တင်စားတော့မှာလဲလို့เนาะဆက်ရကြည့်တယ်သူရဲ့တင်စားမှုလေးတွေကအင်မတန်လှပပြီးတော့အင်မတန်လည်းနေတာเนาะ I make benevolent my armor benevolent ဆိုတာ သူတစ်ပါးအကျိုးစီးပွားကိုလိုလားတာကိုပြောတာ ဒီဘီနေရာမှာ m ဆိုတဲ့စကားလုံးတစ်လုံးကအစားထိုးလိုက်လို့ရှိရင် malevolence ဆိုဖြစ်သွားမှာနော် malevolence ဆိုတာကသူတစ်ပါးအကျိုးစီးပွားပျက်စီးအောင်လုပ်တာကိုခေါ်တယ်ဒီနဲ့ m စကားလုံးလေးတစ်လုံးပဲကွာတယ်နော်အဲ့ဒီဘယ်ကစန့်ကျင်ပဲဖြစ်နော်ဆိုတော့လောကကြီးမှာလုံလုံချုံချုံနေဖို့ဆိုတာမေတ္တာရှိဖို့အမြဲယေကြည်ပါတယ်မေတ္တာကရုဏာရှိရလို့အဲ့ဒီမေတ္တာကိုပါပဲသူ့ကိုအမြဲအနေနဲ့ကင်းစေတယ်လုံချုံစေပါတယ် တကယ်စစ်မှန်တယ်မိတာကရုဏာထားကြည့်ပါအများကြီးလို့ထုံတော့ပြရလိမ့်မယ်နော်ဘုံဘုံလို့လည်းနေရာများမပြဘူးတွားတယ်လာတယ်လို့တကယ်နဲ့တွားတော့တော့မလည်းနေတယ်အခုချိန်ကြီးတစ်ခါမှပေးရတယ်မကြုံရပါဘူးနော်အဲ့မတန်အတိတ်ဘဝကရညှိုးကြီးလို့ဒုက္ခပေးမယ်ဆိုရင်တော့ခံရရင်ခံရဖို့ပဲနော်မျက်စောပြတော့မှအဲ့လိုသူတစ်ပါးကလုပ်တဲ့အတွက်ကြောင့်ခံရရပြီးရှိတယ်နော်ခံရရင်ရှိတယ်ဟိုကြောက်မောင်းနေစင်ပြီးတ
ော့အန္တရာယ်မသိနိုင်ပါဘူးဒီမှာအဲ့တော့တမကန်ရညှိုးကြီးလို့တမန်ကလောက်အောင်ဆိုရင်တော့ခံကျင်ခါဖို့ပေါ့နော်အခုချိန်ကြည့်တော့အဲ့လိုအန္တရာယ်မျိုးတစ်ခါမှမကြုံခဲ့ရဘူးနော်တွားလျာမှာဘေးအန္တရာယ်ကင်းပြီးအမှတ်အစင်ပြီးပါလေအဲ့တချို့တပည့်တွေတခါတုန်းမှဒီသူတို့ခီးရေးတွားစရာရှိတဲ့ကအထူးဖြင့်နိုင်ငံခြားကိုတွားစရာရှိတဲ့ကမှာသူတို့လာကြတော့ပြတော့တပည့်တော်တွားဖို့ရနေပြီခင်ဗျာအဲ့တော့ဘေးအန္တရာယ်ကင်းအောင်ဘယ်လိုများလုပ်ရပါ့မေးလေးရှိနော်ဒီကမှာဘုံဘောကလည်းပြင်ပကရုပ်ဝတ္ထုပစ္စည်းကိုအန္တရာယ်ကင်းတဲ့အဆောင်အနေနဲ့မပေးနိုင်ပါဘူးဘုံဘောကမရှိဘူးနော်အဲ့တော့ဒီစကားတွေအတိုင်းပဲသူတို့ပြန်ပြောပြလိုက်တာဂတိနိုင်မေတ္တာကိုဆောင်ထားပါတွားလျာအမြဲတမ်းဆောင်ထားပါဂတိနိုင်မေတ္တာကိုဆောင်ထားပါအဲ့ဒါအမတန်ကောင်းတဲ့အဆောင်ကောင်းတစ်ခုပဲသူ့ထက်ကောင်းတာတော့မရှိတော့ဘူးနော်ဂတိနိုင်မေတ္တာကိုဆောင်ထားရင်ဂတိရှိတဲ့အတွက်ကြောင့်ကိုပဲသူကပို့ပြီးတော့အမြောင်မြင်လဲရှိတယ်။ဟောပို့ပြီးတော့ထင်းသိမ်းတယ်။အဲ့တော့ဒီဂရိဆိုတဲ့အပိုင်းမှာလောကီပိုင်းဂရိကိုလည်းယူလို့ရတယ်လို့ဘာဝနာပိုင်းဂရိကိုလည်းပဲယူလို့ရပါတယ်။ဟောအဲ့တော့လောကီပိုင်းဂရိနဲ့တွားရင်လည်းဘေးရနေတယ်အများကြီးကင်းနေပါတယ်။ဟောဒါလေးကိုလည်းလေးလေးနဲ့ပြန်ဆွေးရသေးတယ်ဟော။ဘုံဘောကစကားလုံးလေးတွေကိုချင်းချင်းလေးနဲ့အတိတ်ပဲအများကြီးချဲ့ပြီးပြောကြတယ်ဟော။ကိုအင်းတို့ကနေပုံထိုင်ပုံပြောပုံဆိုပုံဟိုလုံးရတဲ့ငါးနဲ့ဆယ်နဲ့ဆန်းအားနဲ့20အဲ့ဒါတွေကိုကုပေါင်းကြံလူတွေကအများနဲ့မှတ်ထားတယ်အခုကိုစိတ်ထားဘလောက်ကောင်းနေကောင်းနေသူတို့ကအရင်တော့ဟာဘယ်ပြန်ကြည့်အရင်လူလို့ပဲသူတို့ထင်သူတို့ကကိုယ့်ကိုပြန်တုံ့ပြန်တာဟာကိုယ့် history ကိုတုံ့ပြန်နေတာကိုယ့်နောက်ကျောင်းရာဇဝင်ကိုတုံ့ပြန်မှုတွေသူတို့ပေးနေတာနော်အဲ့တော့ကိုကအခုချိန်မှာကောင်းရုံနဲ့ချက်ချင်းတော့ကောင်းမလာနိုင်သေးဘူးတီးခံပြီးတော့ဆက်ပြီးတော့ရိုးရိုးသားသားစိတ်ကောင်းနေနဲ့နေသွားကြည့်ပါဆရာလာတဲ့အခါအဲ့ဒါကိုက history ဖြစ်လာနော်အဲ့ဒီအခါမှာပေါ့ပေါ့ချင်းကသိလာတယ်သူဟာတကယ်တည်းစိတ်ထားမှန်မှန်နဲ့နေသွားတဲ့ဘူးခုတမျိုးတော်ကြတမျိုးမဖြစ်နော်ပုံမှန်စိတ်ထားကောင်းတယ်တချို့လူတွေကကောင်းကျင်တဲ့ခါမှာတကယ်ကောင်းတယ်တက်ကောင်းတယ်နော်ခဏလေးကြာရင်ဆိုးသွားပြီဆိုးပြီဆိုပြန်ရင်လည်းပဲအမလီနော်ရစရာမရှိအောင်ဆိုးတယ်အဲ့လိုလူခဏခဏပြောင်းလဲတဲ့လူကြတော့ကောင်းကျင်ကဘယ်လိုသဘောထားမှမသိတော့ဘူးသဘောထားမှမသိတော့ဘလို့သဘောထားရဆိုတော့ဆိုးတာကိုပဲ history ဖြစ်နေမှတ်ထားပြီးတော့အဲ့ဒီဆိုးတာကိုပဲပြန်ရဲလို့ဆိုတာကိုကောင်းတာကိုသူတို့က history ဖြစ်နေမှတ်မထားတော့ဘူးနော်ဒါဟာလောကသဘာဝကိုမကောင်းတာကိုသူတို့မှတ်ထားမယ်နော်ကိုကောင်းတာကိုတော့သူတို့မိထားလိုက်အဲ့ဒါကိုလည်းသူတို့ကိုစိတ်မဆိုးပါနဲ့နော်ငါကောင်းတော့ကတော့သူတို့ကကောင်းတာကိုအတိမမပြေဘူးငါဆိုးတာမှအဲ့ဒီအဆိုးကိုသူတို့ကအတိမပြေဘူးမကျေနပ်မနာဖြစ်တယ်နော်လောကသဘာဝပါကိုလည်းပဲအဲ့လိုပါပဲကိုယ်လည်းပဲတူလို့ကိုလိုပါပဲတိတ်တော့မထူးပါဘူးနော်အဲ့တော့ကိုကရေရှည်ကောင်းနိုင်ဖို့အင်မတန်ရေးကြီးပါလေချို
ตู้ซาบ่เนาะไอ้ตู้ก้าวล่ะไปสิเพราะว่าเจียนกูไม่ก้าวล่ะพ่อโมสิงคุยก็ซะจองก็ซะคลีเลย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 ก็ซะขณะนี้ตัวเนี่ยกูขินบ่ได้อูตีอ่ะสระไม่เปล่าตัดดิเนี่ยคลีเลยก็ซะขินเอาตีอ่ะเนาะไอ้ตู้เปล่าတော့ตลอดกูกုံพอพี่จ้วยละอ่ะเนาะตลอดยอดละสิล่ะกูก้าวจองตัวกูเปล่าอ่ะเนาะสุดท้ายแล้วเว้ยปุ้งๆเนี่ยอารมณ์กองนี้ก็ไม่สุรุว่าหูเนาะรู้สึกว่าอาก้าวสุย้อนนี่ไปดิทีนี้ทีนี้เนี่ยก้าวล่ะดิย้านล่ะกูอี้จี้ล่ะวะเนาะกูนี่เปียๆล่ะวะกูมองเงินๆตรงอ่ะอินเตอร์เน็ตจ้างเนี่ยตัวมันโดดอ่ะอินเตอร์จี้ไปดิรู้กูมันไม่จีนน่ะกูตะลอกกะลงกูไม่จีนน่ะเนาะมีบ่าดิกูแล้วไม่จีนน่ะกูเสียทำไมแล้วไม่จีนน่ะเนาะได้แม้ตะพี้ๆนอกไปเตียวกูปูตีล่ะได้คําว่าสิทธิ์ทาริอ่ะเปียงๆๆๆล่ะเนาะอารมณ์
perfect king lu a bit king lu la so bo ma kin ma wu tu le a bit anasa chuen ye ma kin lu ko le ba a bit anasa chuen ye ma kin ma wu a ri a bit anasa chuen ye di ma ba kin me ne go be tu lu wo tan mo tha de kin ne chit de no di de tsin de yu jo lai au ma no pa hi li wa san ga ma a ri a bit anasa chuen ye li chi ne da go ga chit sia kaung ni lu de be kaung me ro ma di tu a ko san ga ji ba เออไอ้หลูเว้ยเปล่าจ๋าสุเนาะสภาพก็มันเปลี่ยนจริงพอเฟคขึ้นเนี่ยหลูอิมแมนจริงๆเลซ่าหลูก็ยะแต่เนี่ยตะยินตะนี้ชิปูတော့ตึกมันเหลือหลูทีเนาะถ้าเราไซโคโลจีสุจะเนี่ยเปล่าอ่ะอภิอนาสาลีเนเน่ช่วยเนี่ยลีเนเน่ชินี่ดากูก็ไปชิเสียก้าวมาเนาะแล้วกูก็ไอ้หลูอเหมียบ่มาอก้อมเนี่ยก็มิตรตาท้าเนี่ยล่ะรู้สิ ကိုယ်ကမလည်းပဲအများကကိုယ်ကတော့မေတ္တာထားနိုင်လာမှာပါအဲ့ဒီအချိန်ကြာမှာပဲလုံချုံမှာနော်သူတစ်ပါးရဲ့မေတ္တာကိုများများရနိုင်မှာလုံချုံမှုရှိတယ်နော်အဲ့လိုသူတစ်ပါးရဲ့မေတ္တာကိုများများရနိုင်မှာလုံချုံမှုရှိတယ်နော်အဲ့လိုသူတစ်ပါးရဲ့မေတ္တာကိုများများရဖို့ဆိုရလဲပဲကိုယ်ကလည်းပဲအားလုံးပေါ်မှာမေတ္တာများများထားနိုင်မှုလို့မေတ္တာကလည်းလုံချုံနေတန်ကြာကအင်းကြီးကြီးကမလုံချုံပါဘူးနော်နောက်တစ်ပိုက်ကအ ရဲလိုက်ခြင်းရှိပါဘူးเนาะရဲလိုက်ဆိုတာကသူတို့ဘာကျူးကျော်ဝင်ရောက်လာလို့မရအောင်လုံလုံချုံချုံခံခံကောက်ကောက်ထူးထူးထဲထဲဆောက်ထားတဲ့အဆောက်အဦးပေါ့เนาะရဲလိုက်ကြီးတွေဆောက်ထားတာရှင်းရဲလိုက်ကြီးတွေဓာတ်ပုံတွေမှာမြင်မှုပါလိမ့်မယ်เนาะအောက်ခြေမှာသူတို့မှာဝင်စရာပေါ့ငယ်ငယ်လေးတပေါက်ပဲထားလိမ့်ရှိတယ်เนาะဘေးမှာလည်းပဲဥဒရံအကြီးကြီးခတ်ထားလိမ့်ရှိတယ်ဥဒရံပြင်မှာ ကျုံးလုတ်ထားလိုက်ရှိတယ်ကျုံးမှာရွှေလိုမအတင်လည်းလို့ရတယ်တရားတွေထားလိုက်ရှိတယ်နော်ကျုံးကရေနဲ့ကြီးလုတ်ထားတယ်အဲ့ရေတော့မှအန္တရာယ်ရှိမဲ့မိချောင်းတွေပါတယ်ကျွန်တော်ပြောမွေးထားတယ်လူတွေကြီးကူပြတော့ဖြတ်လာလို့မရဲအောင်တရားကိုလည်းပဲကိုကချထားခြင်းနဲ့ချင်းမှာချထားပြီးတော့မချခြင်းနဲ့ချင်းမှာမအတင်ထားလိုက်နော်တရားကြီးတွေကိုလည်းထူးထူးထဲထဲလေးလေးလန်လန်လူအများကြီးနဲ့တွန်းပြီးတော့ပိတ်မှာလူအ
ဒီလိုတကားပေါ့ပဒင်းပေါ့ကြီးကြီးတက်လိမ့်မရှိဘူး။နော်။အဲမကြလုံးချုံအောင်လုပ်ထားတာ။နော်။အဲ့တော့သူ့မှာတော့အဲ့ဒီလိုရဲလိုက်ခြင်းမရှိပါဘူး။နော်။ I make immovable mind my castle. မလှုပ်ရှားတဲ့နော်။လှုပ်လို့မရတဲ့စိတ်ကိုငါဟာရဲလိုက်ကြီးတစ်ပွဲလုပ်ထားပါလေ။နော်။အဲ့ဒါရိုးရိုးပြောရင်ဘယ်လိုပြောမလဲ။ ခိုင်မြဲတဲ့တမာတိလို့ပြောမှာနော်အင်တန်ခိုင်မြဲတဲ့တမာတိကိုပဲရဲတကြီးလုပ်ထားတယ်ဆိုတော့ရုပ်ပိုင်းဆိုင်ရာရံသူဝင်မလာအောင်ကတော့ရဲတကြီးအုတ်တွေကြောက်နေတဲ့တန်နေနဲ့ဖောက်ထားလို့ရတယ်နော်ကိလေသာရံသူဝင်မလာအောင်ဘယ်လိုအုတ်တွေကြောက်တွေတန်နေနဲ့မှကာကွယ်လို့မရဘူးနော်တမာတိနဲ့ပဲကာကွယ်လို့ရတယ်တတိမြဲရင်လည်းပဲတမာတိပဲဖြစ်ပါတယ်နော်အဲ့တော့တတိမြဲကိုတမာတိကောင်းဖို့အင်တန်ရ
ကိုယ်ကောင်းပါတယ်နော်ဒါခိလေသာကိုရန်သူကိုကြောက်တဲ့သူကရန်သူမလာအောင်အမြဲတမ်းသတိထားတယ်နော်တမရီကောင်အမြဲတမ်းလေ့ကျင့်တာတယ်နောက်တစ်ပိုက်ကအဟဲနိုဆိုနမဒရှိမရှိပါဘူးရှင်တော့က
တွေ့ကောင်းကြီးတွေကခါမှာတရှိကြီးတွေချိန်လို့ရှိတယ်နော်တွားလျင်မှာအဲ့တရှိကြီးပါတာပဲအဲ့ဒီတရှိကသူ့အတွက်လက်နဲ့ပဲရန်လူနဲ့တွေ့ရင်သူအဲ့တရှိကြီးကိုထုတ်ပြီးတော့ခုန်ပါပဲတိုက်ပါပဲနော်သူ့မှာတော့အဲ့ဒီလိုရုပ်ပိုင်းဆန်တဲ့တရှိကြီးသူ့မှာမရှိပါဘူးဘာရှိလဲဆိုတော့ I make absence of self my soul အတ္တမရှိခြင်းကိုပဲငါရဲ့သူရဲကောင်းလက်နဲ့ဖြစ်နေတရှိကြီးဖြစ်နေငါလုထားပါလေနော်ဒါကလည်းပဲအေးအေးဆေးဆေးဉာဏ်ကြီးကြီးနဲ့နှလုံးသွင်းစဉ်းနေပါနော်မြတ်တော်ခင်သူတွေကလောကဓာတ်နဲ့တွေ့တဲ့ကောင်ကအတ္တနဲ့ပဲရင်ဆိုင်နေနော်ငါငါဆိုတဲ့စိတ်နဲ့ရင်ဆိုင်နေနော်အဲတရားကိုသိတဲ့လူကြတော့အနတ္တနဲ့ပဲရင်ဆိုင်တာပဲဘယ်လိုလို့လောကဓာတ်မျိုးပဲကြည်ဝါကြုံရအနတ္တစိတ်ကလေးနဲ့အဲ့ဒီလောကဓာတ်ကိုရင်ဆိုင်လိုက်ရင်အဲ့ဒီလောကဓာတ်မခံနိုင်ဘူးပြူကျသွားတာနောက်ဆုတ်သွားတာနော်အဲ့တော့ကောင်းတာနဲ့ပဲကြုံကြုံဆိုးတာနဲ့ပဲကြုံကြုံအနတ္တကိုဥအောင်နှလုံးသွင်းကြည့်လိုက်ပါနော်တရားအထုတ်နေကြအလေးချင်းရနေတဲ့သူဆိုရင်တရားနှလုံးသွင်းလိုက်ရင်သိမကြဘူးခဏလေးနဲ့ပဲဒီသဘောကိုစိတ်ထဲမှာမြင်နိုင်တယ်နော်အဲ့တော့ဘာပဲကြုံရကြုံရအားလုံးကအနတ္တပါလားလို့နှလုံးသွင်းလို့ရှိရင်အဲ့ဒီလောကဓာတ်ရန်သူကနောက်ဆုတ်သွားတယ်နော်ဒါသူများကကိုယ်တစ်ခုခုပြောလိုက်လို့စိတ်ထဲမှာဆင်းရဲသွားတယ်စိတ်ဆူးသွားတယ်ဆိုလို့ပဲအဲ့ဒီစိတ်ကလေးကိုပြန်ကြည့်ပြီးတော့ဒီစိတ်ကလည်းအနတ္တပဲပြောတဲ့လူကလည်းအမှန်တော့ရုပ်တရားနံတရားအနတ္တတရားပဲကျောင်းရတဲ့လူကလည်းပဲယုတ်တရားနံယုတ်တရားနံတရားအနတ္တတရားကိုတကယ်တော့အဲ့လိုမြင်လိုက်လို့ရှိရင်ပျောက်သွားတယ်အဲ့ဒီလောကဓာတ်မရှိတော့ပျောက်သွားတယ်နော်အဲ့တော့ဘယ်လိုလောကဓာတ်နဲ့ပဲဂျုံဂျုံတွေ့ရကောင်းလို့လက်နဲ့ဖြစ်တဲ့အနတ္တကိုပဲလက်ခံထားပါနော်အမတန်အင်အားကြီးတဲ့လက်နဲ့ဖြစ်ပါတယ်ပိုင်းအကြောင်းအရာတွေတော့တော်တော်လေးအချင်းချုံလိုက်နော်ပြောတဲ့အချိန်ကလည်းတော်တော်လေးကြားလာပြီအဲပြောရရင်တော့နည်းနည်းတော့လည်းမောသွားပြီလို့ဆိုပါနော်အဲ့တော့နားရင်လည်းဒကာဒကမတွေပြောချင်တာကိုလည်းပဲနားထောင်ချင်ပါလေနော်ပြောချင်တာရှိရင်ပြောကြပါအောင်မေးချင်တာရှိရင်လည်းမေးပါအောင်အရင်ဆုံးဖြေလိုက်ပါနော်ဒေါသနဲ့သိရင်တော့ကောင်းတဲ့ဘဝရောက်ဖို့ဖြစ်နေဒါတော့နောက်ဆုံးမိကုန်အရင်ဆုံးဖြေလိုက်တယ်ဆိုတော့အစကနေပြန်ပြီးတော့ပြီးပြီဆိုရင်ဖြေရရင်တေဂာနီးမှာအနာတ္တကိုသိတဲ့ဉာဏ်နဲ့ဖြေရရင်အကောင်းဆုံးပါနော်အကျဉ်းချုံနော်အကျဉ်းဆုံးတစ်ချက်တည်းဖြေလိုက်အနတ္တကိုသိပြီးတော့အဲ့ဒီသိတဲ့ဉာဏ်နဲ့အဲ့ဒီဉာဏ်ရဲ့ဟိုဘက်မှာသုတိစိတ်ကျသွားရင်အကောင်းဆုံးပဲနော်ဟိုတေဂာနီးမှာမနာတနာဆိုဆိုဆိုတယ်အဲ့ဒီရှိမှာတော့ဒီတခြားဘယ်လိုစိတ်မျိုးဖြစ်နိုင်နော်အဲ့တော့ရှိကဖြစ်နေတဲ့စိတ်ကအနတ္တကိုသိနေတဲ့စိတ်နော်ချိမှတ်နေတဲ့စိတ်ဖြစ်လာပြီးတော့အဲ့ဒီအနတ္တကိုသိတဲ့စိတ်ဆုံးလာနဲ့မနာတနာဆိုဆိုတော့တည်သွားရင်ဒါအကောင်းဆုံးပဲကျန်တဲ့ဟိုကုသိုလ်တွေကိုအမှတ်ရပြီးတော့တည်တာကတော့ကောင်းတော့ကောင်းတယ်အကောင်းဆုံးမဟုတ်ပါဘူးနော်ကောင်းတော့ကောင်းပါလေအကောင်းဆုံးဟုတ်ဥမာဒီမှာကပ်ပြီးတော့အနတ္တကိုရှုမယ်ဆိုရင်တော့မလွယ်ပါဘူးနော်အဲ့ဒါမှန်ပါတယ်နော်အဲ့ဒီအတိုင်းမသေးနိုင်တော့သူရှိကတရားကြီးပြောခဲ့တဲ့ဤအတိုင်းပဲဒုတိယအကောင်းဆုံးကိုရေးမှဖြစ်မှာပေါ့နော်တရားကြီးကအကောင်းဆုံးကိုသိကျင်တယ်ဆိုတော့အကောင်းဆုံးကိုအရင်ပြောလိုက်တယ်နော်ဒါမဲ့အဲ့ဒီအချိန်မှာအဲ့လိုဖြစ်အောင်တော့ဘုရားကလုပ်မပေးနိုင်နော်အဲ့တော့တရားကြီးအနေနဲ့အဲ့ဒါကိုလုပ်လို့မရပါဘူးလို့အခိုင်အမာကြီးယုံကြည်ထားရင်တော့တခြားတစ်ခုဖြစ်တာကိုလုပ်ဖို့ပဲရှိတယ်နော်သို့တော့လုပ်လို့ရမယ်မရဘူးဆိုတာကဘယ်သူကပြောနေလဲနော်အလေးချင်းမှမအများကြီးမကြည့်ပါနဲ့နော်အဲ့နေ့စဉ်အလေးချင်းလုပ်ပြနေသွားတဲ့လူကအခုတခါကြီးနေ့စဉ်အိတ်တိုင်းငါတေကနီးမှာပြောတော့မပြောနိုင်ဘူးနော်လမ်းပေါ်မှာတေမာလာဆေးပေါ်မှာတေမာလာအိမ်မှာတေမာလာဆိုတော့မပြောနိုင်ဘူးနော်မပြောမယ်မပြောနိုင်တော့လည်းပဲတေတဲ့လူတွေအများစုကိုဆင်းရဲကောက်ကြည့်ပလက်ကလေးတေတဲ့လူကများပါတယ်နော်ရရင်တော့အများများဟာပက်လက်ကလေးပဲတည်သွားကြတာပါနော်များတော့အဖြစ်လည်းပဲကိုယ့်အိမ်မှာကိုယ်ပဲနေမကောင်းဖြစ်ပြီးတည်သွားကြတာများတယ်ဒုတိယအများဆုံးကဆေးဝင်မှာတည်တယ်တတိယအများဆုံးကတော့လမ်းပေါ်မှာတည်နော်အဲ့တော့ဘာပဲဖြစ်ဖြစ်ကိုယ်အိတ်တိုင်းဘာဒီလိုနဲ့တည်သွားနိုင်တယ်ဆိုတော့သတိထားပါတော့နဲ့လောက်ရှိမှကြည့်ပါနော်ကိုရှော့မတွေ့ပါနဲ့အဲ့ဒါတခုတော့သိပြောချင်ပါလေကိုအထင်ကြီးဖို့လည်းမပြောဒီလိုအထင်လည်းမသေးသေးဘူးအတတ်နိုင်ဆုံးကြိုးစားပြီးလားလို့မေးခြင်း
ตะเนซุงจุซาจีมาอีตริยะตะบัวเนี่ยเอ็มมัตตันอาโกโกกาวมาเลยอ๋อถ้าอาโกโกไดเนนบัวจုံเนี่ยกูก็เลยชื่อหลุตุตะบัวจုံเนี่ยกูก็เลยชื่อโมเนี่ยโมชอกุนะพุงๆပြောติโลเวยะละหลอกตริโกกะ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 บ่เนเรจิหลุตวาลุชิตริกะตะก็ม้าละเนาะอะกูตะชู่ยังงัวตะบีเลเรเมจิเลแมนตรุโลเลดิโลตรีเนี่ยกะบ่อเมเรราณีบุ ไอ้ต้นเจ้าน่ะเนี่ยปองตลอดจาพี่โหเนี่ยปองจาละเราตรุโจราดิโลนี่สิลุมุยกิสสะดิอลุกันกิสสะดิโหลยิงจาก็เว้ยตรุยะละหลอกลงไปเลยตลอดตะแบกๆก็เมจิรอตะนี่ตามางาไม่เน่ลงๆจีตะดิละหลุผิดเน่ดาမျိုးเซ่ไม่เน่ลงๆจีลงวะเนาะตะดิมาบาเว้ยนะโมหะตะแท้เสร็จตะจีผิดเน่ดาမျိုးชื่อดล่ะหลุเมจิรอตัวอ่ะ ไอ้ตะหลอกงาไม่เน่ลงๆเซ็มไม่เน่ลงๆตะดิเล็ดลุบ่ฮะขึ้นในได้เฉิงคาတော့ตูตี้ตะหลอกตู้โกตูตี้หลอกပြောมาเลยสิเนาะกูโกตะมาอกงตี้ลุบ่ပြောနိုင်มุเนาะตู้โกตูตี้หลอกပြောมาเลยสิเนาะไม่ใช่หรอกตะดิเจ้ซ้อดาเนี่ยตะดิสึกซ้อดาပဲရှိတယ်เนาะตะดิว่าลิงาสึกก็เอาช้าหินช้ามั้ยตะดิเปลี่ยนยาตะดิเนี่ยตี้โหนี่ซ้อเปลี่ยนยอสึกก็ต้องเสร็จแล้วจ่ายหินช้ามั้ยตะมินิตะมินิจ่ามั้ย တော့ဖြစ်တတ်တဲ့ပုံစံကိုသဘောပေါက်နားလည်လည်အောင်ပြောပြတာနော်အဲ့လိုတတိနဲ့ကပ်ပြီးတော့နေသွားတဲ့အလေ့အကျင့်ကိုညာညာလှုပ်လာတဲ့ခါမှာဘာဖြစ်လဲဆိုတော့တခုခုအရေးကြီးတာကျုံပြီးဆိုတာနေပဲနဲ့တတိကတိုင်းကနေရောက်တယ်အဲ့ဒါဒီဘုံမကိုယ်တိုင်လည်းပဲဒီလိုပဲဖြစ်ခဲ့တယ်လို့ကျန်တဲ့တတိတွေကမှလည်းပဲတယောက်နှစ်ယောက်မဟုတ်တော်တော်များများအဲ့လိုပဲပြောလာပါတယ်နော်အဲ့တော့ တခါတရံမှာမှတတိနဲ့နေပြီးတော့ကြံတဲ့ချိန်မှာလုံးလုံးကြီးမောဟနဲ့နေမယ်ဆိုရင်တော့ဒီလိုဖြစ်ဖို့အင်မတန်ခဲရင်းပါတယ်နော်ဆိုတော့တတိကျဲပြီးဖြစ်စေစိတ်ပြီးဖြစ်စေရရတော့မိုးလင်းကနေမိုးချုပ်မျက်စိနှလုံးပွင့်တဲ့အချိန်နိုးတဲ့အချိန်ကနေနောက်ဆုံးအိပ်ပျော်သွားတဲ့အချိန်အထိတတိကတဲ့အချိန်ကိုလုံးမယ်ဆိုရင်အရေးကြီးပြီးဆိုရင်ဒီကရောက်လာတာတွေ့လိမ့်မယ်ဒါကိုယ်တိုင်ခံစားရတဲ့အ
ကိုယ်ကလည်းပူပြီးကျင်းလာတယ်တကယ်အေးနဲ့ကျုံရင်ငါဆိုတော့ပြောပြီးပြောစင်ပြောလိုက်ရတော့နော်ဒီစိတ်ထဲမှာတတိရောက်နေမှာဆိုတာကိုသိလာတယ်အဲ့ဒါကဘုရားစိတ်ကိုတော်တော်အေးသွားစေတယ်တိတ်မကြောက်တော့နော်တကယ်အေးကြောင်းကျုံရင်တတိကရောက်နေမှာပါရှိနေမှာပါဆိုတော့တကယ်ယုံကြည်လာတာပါနော်ဒါရေးသားသားပြောတာပါပဲနော်အဲ့တော့အဲ့လိုတတိနဲ့ဒါစက်တဲ့နေသွားကြည့်ပါ တတိကောင်းလာလေလေစိတ်ထဲမှာနည်းနည်းလှုပ်ရှားမှုရှိရတယ်တတိကဝင်လာတယ်နော်အဲလက်ခံမှာတတိပုံမေ့လဲဆိုတော့ဘာမှအရေးမကြီးဘဲနဲ့နေတာထိုင်တာရှိနေတဲ့အချိန်မှာတတိကမေ့တယ်နော်ဒါကလည်းတရားအထုတ်နေလူတွေပို့ပြီးတော့လည်းတတိထားမိစေခြင်းတယ်တချို့လည်းတတိထားမိပါလိမ့်နော်ဟိုအစဉ်ပြေနေတဲ့ခါမှာနည်းနည်းမေ့သွားတယ်တခုခုမြင်လာပြီးကြားလာပြီးစိတ်ဆင်းရဲစရာပြီးခုတ်တက်တာလေးဖြစ်ဖြစ်နည်းနည်းလေ
ना वो जो वो सुरागा रो ताकु वो मम्याई मुटी वाले में नो त्याग उठ गए क्यों सा आठवें लुड़िया त्याग बियो बिया ओ अगु अबे से इसी ही बियो उला चेमिया रो नो बियो चेमारे कोड़ी अजीन जो बियो में सुई नो दगाई जो गावलो क्या सुरो तभी तो त्याग ठो खाजा मार यारे न्याये भी याँ नहीं दिलवा रे पूरा लाउना नारा चेना ठो ना सुरा तके मच्छी मसा लू उठते गुलों उठते उन्हें ना तो मैं दबी रोगा लो मैं सुई ना सुरे निशी बाग मतलब बाहु सुगो वैसे को सुमा ब्रो सब ब्रो जुदा दौड़ा ना तो ठीक ठीक ने दिवे ना रे बाबा बाबा ब्रो एम तो निंचा ब्रो त्याग शिमा ने दौड़ है ले अकूल दबी रो दिगा नी मार पीने वो ना वाले मचाओ ब्रो दिखे तो बुम सुने उठे है ले ना तो ठेंग जोरा ना दिखे बु सूजे ने सूमे मैं सूजे ने सूमे ब्यो ने ब्रो ना तो खूब पी भी ब्यो जे ना दिगा नी मार वो ना भी चुना तो ले वे दुनिया ने दिया तेवो मटिवा तो शो पोगरे उमो गुरंगे लिरगा लुमा उ सोंची दे सों शाउ दे ब्यूजु दे वरना बारे से उ टिन बे दे वरना बारे अकु ले बे चों जे दे का मा नि म काउ ने लु ट्वें त्वा ची दे सों शाउ दे नो तो ते त्वा दे लु को मिन बु दे तो शो लु रे या निन निन चान या ए नि दे लु ले दे बा मा अमो सो चिन अमो ज्या चिन ना चिन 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 ओ चिन हि चिन योंग का चिन लोंग वा मा शी
ये मैं जी जी में ये छंजा तू दिया बोला आठ खेरे सो ढारो मैं ब्यो नहीं हूँ तू दिया दुबे दी बारे तो छू ले मैं चौ ओ शे बुरो घो काम बुरो तो खाले मछी मसा ये ती दो लटी बु बारे तू दो मैं दो आठे नो दिया सजे मैं लुटे लुआ ये छंजा मैं ती दो बारे ढारो तो गाई रो ले तिहा ถ้าชื่อหน้าท้องปูมาบาเสียรอยี้ดิฮ้อละแล้วจ้าวมาบาเนาะดีอานาปานะโหซึ้งๆเมเมอัธุเดดูอ่ะเด้เบร่อเต็มเลยสรอกตัวเนเนลิจูติเตยกามีมาแล้วเวจีจีเลยเอเอชัญญาเมอมอมะสู้วะเนเตยตั้วเลยเนาะนอกตะคู่ผิดไปแล้วเปล่าจินดิกายไม่แก่เลยเมกว่าอันตะเยจีลงลงมาเนาะผิดเปล่าจินน่ะล่ะเตยกานี่มาผิดปုံผิดสินนี่เนาะผิดสินนี่มาเตยกานี่มาเวทนาผิดละแต่คําถ้าผิดไปเนี่ยเวทนาอ่ะ เวทนาสุดาอเมเมผิดมาเนาะอุมาฉีราเจจูราและจูราแทบทีเนี่ยผิดมาเนาะตะชาแล้วก็ณลุงยอกาก็ก็ผิดฉินะผิดบลูเวทนาแล้วผิดดีดีเวทนาซูเนี่ยเนาะไอ้ซูเนี่ยเราก็เว้ตีเนี่ยเราไล่ตีเนาะตีเนี่ยเราไล่ตีเนาะอีแท้มาเวทนามาคันไหนลุโดมนัตตะแล้วเว้ตะคาเปียนจ้าแล้วมาผิดๆตัวเลยตะคาเปียนโดมนัตตะมาป่าวตะคาเปียนป่าเลยเนาะดิลุย้อนท้อนี่เนาะดิย้อนท้อนี่เนี่ยแก เวทนาเสร็จแล้วชุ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 ไปตัวเลยโดบละตาผิดตาแล้วติเลยอมลีนาละจีเนี่ยซูยเนี่ยสิจောက်เนี่ยสิผิดตาแล้วติเมเนาะเออติเมะติมล่ะซูเมะซูมล่ะผิดเมเนาะผิดเป็นผิดต่อเลยเว้ไอ้เราสร้างจีเมสร้างจีเมส่วนทีนี้เนี่ยจ้าได้คําบ่รู้ผิดเลยสิเนาะตีจีนเนี่ยตะบอตะบาวะเนาะเบี้ยวเนี่ยตีเราไม่รู้เนาะผีผีจีนตีได้สิเนาะตีว่าหนีได้คําก่ายะปะตาได้อกงฉุบตัวเนาะอีก่ายะปะตาได้ฉุบได้ตะจองคันนากูมาผิดได้เวนาวตูลงว่าไม่ตีหรอ
तमें अभी छेमा सखु पदारा में छोदे तोटा पदारा में छोदे गाना ने सेवा रो ओ तेमु छोदे में छोबू लो क्वाबू प्योबू तेम लोएउ नो तेम लोएउ कोमोवा तेमु या चितहा लो लाउ पियों यखे लुगु को बियो छे नो तो तेगानी मा बलु फिटे सोदा ओ को कोरै नने चोमु को चों दिलो लुदै जिवा लेम लो रो मसो लोउ नो तो तो तछा लो बे दिलो तेबु या नीय दे एक्सपीरियंस दि चोंगे लुदि सुने जिबु दे नने टुरा ओ तुया नो तो लेदि छिरि सों नो मिया रो ईमान बु मा ले मति रो ना मा छि मा ले मति रो सेइ का रो ति नि दे रे ना रो जा दि बु मो ति ला बियो मा सेइ नो एरि ना गा नाउ सों छौ दा ले नो काय बगारा छौ दा लो ना रो मति रो अयि तों गा असा मा इमदा मो लो अदे छि लो मिया उ नाउ बाय मा अदे म छि दे लो फि मो ले मो लो गा मो रा म छि रो लो लो यी अमो गा पी नि तबो गा बा लो सो रो खना को गा ऑक्सीजन नि म लो रो नो नने ला बा लो रो रे हो नलों खों यों लाउ बे ब्रेन फंक्शन नने लाउ बे लो रो म छि छि लेट दि मा ऑक्सीजन को म तों नो हो अरो ऑक्सीजन रिक्वायरमेंट गा नने यो त्वा दि हो अरो भा मा ना रा जिन ना म छि भा मा मो रा म छि ना रो ज्या नि दि रे भा बे बे ज्या दा जाओ ते गा नि बु मा ना मा सगा ओ सिन यिन मी ब्यो वा तू जा बा रे तू जा म ब्यो नै मेसि म ख्वन नै मेसि ख्वन छि म मिए या रो เนี่ยสิอ่ะว้าเนี่ยโฟกัสตัวลงไม่เอาตะคักกะเลยดิแต่ปุซูซะหยังเนี่ยลงป่วนเนี่ยแล้วอ๋อเอ็นอ่ะไม่ใช่หรอกเนี่ยขုံมันสลั่นเลยเนาะอ๋อเดี๋ยวก็อนาคตละหลั่นละหลั่นจริงบาตุ่ยอ่ะไม่ได้เนี่ยชูลั่นนี่ล่ะแล้วตุ่ยมาเนาะติเนี่ยสิเนี่ยฟังก์ชันก็ไม่ใช่หรอกงาก็จั่นดิเลยเนาะพอตีพอนี่ดิเลยงามาผิดได้อายุมันชิมาลงยะเลยสิทธิ์มันผิดได้อายุมันชิมาลงยะเลยだจ้อง ဒီအာယုန်ဒီကိုလည်းပဲရှုမှတ်နိုင်အောင်အလေးချင်းလုပ်တဲ့တရားကြီးလိုပဲဆိုတာကိုလေးလေးနက်နက်ဟိုစဉ်းစားရတဲ့ဆိုရင်ဒါကိုပူတိရမှာနော်ဒါကြောင့်တရားထုတ်တဲ့ခါမှာကာယ ानु ပဒနာတစ်ခုတည်းနဲ့မရအောင်။ဟောဝေဒ ानु ပဒနာတစ်ခုတည်းနဲ့မရအောင်။ဘာလို့လဲဆိုတော့တေဂာနိမာဒီအတန်ကြားတာကိုမရှုမှတ်နိုင်လို့ရှိရင်အဲ့ဒီကြားတဲ့နောက်ကိုလိုက်တွေးမှာအဲ့ဒီအချိန်မှာမှားသွားတယ်နော်အတွေးတွေမှားသွားတယ်အတွေးကြားတာကိုရှုမှတ်နိုင်ကြားပြီးပြောက်သွားတယ်နော်ကြားတိပြောက်ဖြစ်သွားနိုင်တယ်နော်နောက်ဆုံးကြံရင်ကြားတာလည်းမရှိတော့ဘူးဘာကြံလဲဆိုတော့သိတာလေးကြံလေးတယ်အဲ့ဒီသိတာဟာဘေးကလူမမာကိုစောင့်ကြည့်နေတဲ့လူတွေ
ဘလို့မသိနော်ဒီတိတာဟာဘယ်လောက်ထိအောင်တွားနိုင်လဲဆိုရင်နှလုံးမခုံတော့ဘူးအသက်မရှိတော့ဘူးစမ်းကြည့်လုံးဝနှလုံးခုံတာမရှိတော့ဘူးအသက်ရှိတာမရှိတော့ဘူးနော်ဒါပေမဲ့သိနေသေးတယ်နှလုံးခုံတာရက်တဲ့အချိန်အသက်ရှိတာရက်တဲ့အချိန်နဲ့တိတာချုပ်တဲ့အချိန်နဲ့တစ်ထပ်တည်းမဖြစ်ဘူးနော်ခမန်းကြီးပြောရင်ခိုးဘက်ကိုနောက်ထပ်မိနစ်20လောက်သိနေသေးတယ်ဒါဝရှင်များဘယ်လိုသိလဲလို့မေးရင်တော့အခုချိန်မှာအဲ့တော့ပြန်မဖြေနိုင်တော့ဘူးเนาะအသေးစိတ်မပြောနိုင်တော့ဘူးဒါပေမဲ့သိတာအမှန်ပဲဘုမောက near death experience တွေကိုလည်းပုံများဆိုရီဆာချ်လုပ်ခဲ့ပါတယ်သိရဲဆိုတာဘယ်လိုလဲဆိုတော့နည်းသိချင်ပါတယ်เนาะဒါကြောင့်နောက်ဆုံးချိန်မှာသိတာလေးပဲရှိရယ်เนาะအဲ့ဒီချိန်မှာခန္ဓာကိုယ်မှာဘာဝေဒနာမှမရှိတော့စိတ်ကလေးကကြည်လင်အေးချမ်းပြီးတော့နေလို့ရတယ်သူ့ကိုယ်သူသိမလားမသိဘူးလားဆိုလည်းမစဉ်းစားတော့ကြောင့်သိတာကိုပြန်သိတဲ့အလေးချင်လို့ပို့အရေးကြီးတယ်တေဂာနိနောက်ဆုံးလုံနိုင်တဲ့ဘာဝနာဟာအဲ့ဒါပဲသိတဲ့စိတ်ကလေးကိုပြန်သိပြီးတော့နော်ဆိုတော့ငကူခဲ့တဲ့အခုလို့ကုသိုလ်အလေးချင်ညားခဲ့တယ်လို့ဆိုရင်အမြဲတမ်းတရားထုတ်လို့ဆိုရင်အထိတ်လျောက်တော့သူကအနိစ္စဒုက္ခအနတ္တမြင်နေတယ်နော်အမြဲတမ်းမြင်တာမဟုတ်တော့မှတစ်ခါတရံမြင်နေတယ်အဲ့လိုလူဟာဒီလိုတာမန်အချင်းဒီမှာဟိုဆွဲလန်းဒီဆွဲလန်းဆိုတာတော့ဖြစ်သေးတယ်နော်ဒါပေမဲ့တကယ်ပြင်းမယ်ဆိုတော့ဒုံဒုံချလက်ခံတဲ့အချိန်မှာလူစိတ်ကတော်တော်စမ်းကြည့်တယ်လက်ကိုလုပ်လိုက်တော်ပြီမလို့ကျင်တော့ဘူးဆိုတာဖြစ်လာတယ်သူစိတ်ကပြောင်းသွားတယ်နော်တေမာကိုအစမှ resist လုပ်ပေမဲ့တကယ်ပြေဖို့နီးသွားချိန်မှာ resist မလုပ်တော့ဘူးလူတိုင်းတော့မဆိုလို့ဘူးနော်တရားကိုတကယ်အထုတ်သွားတဲ့လူက resist မလုပ်ဘူးတေတာကိုလက်ခံနိုင်တဲ့စိတ်ကိုရလာတယ်ရလာပြီးတော့တခြားဘာမှမတွေးတော့ဘူးနဲ့ဒီပေါ်နေနေစိတ်ကငြိမ်းချမ်းဆူဆင်းမှုရှိအဲ့ဒီအချိန်မှာတည်သွားရင်ဘလို့မှဆိုးရတဲ့ဘောကိုမရောက်နိုင်ဘူးနော်လူတိုင်းဖြစ်နိုင်မယ်လို့တော့မဆိုလိုဘူးပြောတော့ကြိုးစားရင်တော့ဖြစ်နိုင်တယ်လို့ပြောချင်ပါတယ်ဘလို့ဖြစ်မယ်ဆိုတော့ဘသူမှကြိုတင်ပြတော့မပြောနိုင်ပါဘူးနော်ဒကာကြီးအဲ့လိုဖြစ်ပါမလားဘုံဘုံကအဲ့လိုဖြစ်ပါမလားဆိုတော့ကြိုတင်ကြီးကိုပြောနိုင်ဘူးပြောတော့ကြိုတင်တော့ပြင်ဆင်ထားဖို့လိုတယ်ဒီလိုကအနှဲသွားတယ်ဒါကြောင့်ခုနပြောတာနော်ဒေါသဖြစ်တယ်တိလိုက်တယ်ဒေါသချုပ်သွားတယ်ဒေါသမပါတဲ့စိတ်နဲ့ဆက်ပြီးတော့ဝေဒနာကိုရှုမှတ်ပြီးသွားတယ်တော်ကြဒေါသတစ်ချက်ပြန်ဖြစ်လိုက်တယ်တိလိုက်တယ်အဲဒေါသပျောက်သွားပြန်တယ်ဒီလိုသွားအောင်ပါပဲနော်ဆိုတော့တတိအားကောင်းရင်ကောင်းသလောက်ကိုယ့်ရဲ့ဘာဝနာဉာဏ်ရင့်တန်ရင်ရင့်တန်သလောက်အနတ္တကိုကိုယ်မြင်အနတ္တကိုကိုယ်မြင်ချက်ချင်းအဲ့ဒီဆင်းရဲတဲ့စိတ်ပင်မတဲ့စိတ်ဒေါမနတဲ့စိတ်ကပျောက်ပျောက်သွားတယ်နော်ဒါကြောင့်လောကဓာတ်တရားမှာနောက်ဆုံးလောကဓာတ်အသေးချင်းမနော်အဲ့ဒီအသေးချင်းကိုလည်းပဲတူရဲကောင်းတို့လက်နဲ့ဖြစ်တဲ့အနတ္တနဲ့ပဲရင်ဆိုင်မှပဲရတယ်အနတ္တကိုရှုမှတ်နိုင်အမှန်တက်တာရပါတယ်နော်ဒါကြောင့်အခုလည်းပြောပါတယ်ဟိုတတိကပြတော့မနေနိုင်ရင်နောက်တစ်ဆင့်တော့မှန်ပါရှုရတော့မှာပဲနော်အဲသောတာပန်ဘုဂုဏတိတူရောက်တော့ဝိညာဉ်ကိုတွဲလိုက်ရအောင်ဆင်းနေလို့လိုက်တာဟုတ်ပြီလုံးလိုက်တော့သူအသက်တာဟောတယ်ဆိုတော့ဒီလိုတော့ဆင်းရအောင်ဟုတ်တော့မဟုတ်ဘူးဗျာနိုင်ငံမှာလည်းမဟုတ်ဘူးလေတော့ဘယ်လိုလဲ။အင်း။ဘာလို့ဒီလိုဖြစ်လဲ။ဟုတ်ပါတယ်။ဘုနာတာကိုမရှိနိုင်တော့ကျန်တဲ့ကုလူတစ်ခုခုကိုအာရုံပြုဖို့ပဲ။ဘယ်ဟာဖြစ်ဖြစ်ဘယ်ဟာဖြစ်ဖြစ်ရတာ။ဒါကဒီလိုတော့တို့ရွေးရှိကြ။ဘယ်လိုပြောချင်ပါလဲ။နော်ကုစိတ်ကဘုရားကိုကြည်ညိုတဲ့စိတ်ဖြစ်နေ။အဲ့ဒီကြည်ညိုတဲ့စိတ်ကဘုကမြင့်မြတ်တဲ့ကြည်လင်တန့်ရှင်းတဲ့ကုသိုလ်စိတ်ဖြစ်တယ်။ဒီကုသိုလ်စိတ်ကပဲအကောက်ပဲပေးတာ။အဲဖျားကိုအာယုံပြည့်နေဖျားကဟောဟိုတခါတယောက်ကတော့ငါအာယုံပြည့်နေပါလားလို့တော့သိလည်းမသိသူကလည်းအကာပဲပြည့်နေမှာမဟုတ်ဘာလို့လဲဆိုတော့ပြည့်နေမှာပြည့်သွားပြီတက်တော်ထင်ရှားရှိသေးတယ်ဆိုရင်တော့ဟောတခါတယောက်ဒုက္ခရောက်နေလို့ငါဖျားကုံတော့အာယုံပြည့်နေပါလားဆိုတော့သူစိတ်နဲ့မေတ္တာပို့ပြီးတော့အကာွယ်ပြည့်ခြင်းနဲ့ပြည့်မှာနော်မရှိတော့တဲ့အတွက်ကြောင့်မပြည့်နိုင်တော့ဘူးနော်ဆိုတော့ဘာဖြစ်လို့အန္တရာယ်ကျင်းလဲဆိုတော့အင်မတန်ကြည်လင်တန့်ရှင်းမြင့်မြတ်တဲ့ဖျားရဲ့ကုံတော်ကိုထီထီမိမိဘုံကိုဆက်အောင်စကားလုံးနေမကောက်နော်စကားလုံးကိုကြော်ပြစကားလုံးဆိုတာအခေါ်ဝော်ပဲနော်အဲ့ဒီအခေါ်ဝော်ကတစ်ခုခုကိုကိုစားပြုအခေါ်ဝော်ကတကယ်ကိုစားပြုနေတဲ့သဘာဝအဲ့ဒီသဘာဝကိုဘုရားရဲ့ဂုဏ်တော်ကိုသဘာဝဆက်အောင်အာယံပြုပြီးတော့နေလိုက်မယ်ဆိုရင်သဘာဝဆက်အောင်အာယံပြုနေတဲ့အချိန်မှာဖြစ်နေတဲ့စိတ်ဟာအင်မတန်မြင့်မြတ်တဲ့စိတ်ဖြစ်ဘုရားရဲ့ဂုဏ်ကိုအာယံပြုနေတဲ့စိတ်ဟာနည်းတဲ့စိတ်မဟုတ်အဲ့အဲ့ဒီမြင့်မြတ်တဲ့စိတ်ကပဲတတ္တိရှိတယ်အဲ့ဒီတတ္တိကပဲကိုယ်ကိုအကောက်ပဲပေးတာအချင်းချင်းပြောရင်တော့ဒီလောက်ပဲ